Nyaga Ravado Bonnet Memomune Bada Biro Adida Briya Dudaligo Jaja Bihoniba, no? Daga Yaga Daga Mima Daga Daga Dami Daga Dani Daga Mi Daga Apoji Daga Apoji Sadifi Nid Daya Muki Yeba no Bobby Dini that sit as in that lambi swear you like it. Daga Tagolong Chongom Bido swear you need. Dilo swear you need for an immediate Halo Povare Daga Miana Daga Mielo Daga Miago Sadifi Quenga as they bent to cook upon my land that Daya Muki Yeba no word sit as in Lambido swear you like it. Dilo swear you need for a new business Halo Povare Dilo swear you like that Jagaman the Golo upon that Daya Muki Yeba no word he needed is in the dollar fishing Pime Quenga as they bent to cook upon Nither Daya Muki Yeba no word he needed is in the dollar fishing Pime to say in the No Daban Boadin and Britan so that a Jodiago Benin so she needed Gamma when you look for the citizen today. Illusoye Dali good chicken Ginu needed say that the changing genie. The me go chicken Ginu that say that the changing genie have Balogidale. Can you go? Children need a way. A poji go to changing a genie, a boy go to changing a genie, Balogale. Can you go? To don't need it, no? Need that Daya Muki Yeba, now Bobby, Dini, Dick, Gamma when you call it, say, as any good to don't need that, eh? Any to don't like the Papile. That the may say the Mayagalan Grea, Tana Mida, with the Diana Gadina, in your dragon, he say, Adiria, what is an Ioniwa. That the made the May together don't need that Daya Muki Yeba, now Bobby, Dini, to Chingamio night. See Galangria, Gayamia de Doña, either the dog at the Sida. Niri Yamang Yamuli Fido Rizana, Yoni, what reason Muli Fido? Rizana, Yoni, what reason Yoni, Muli Fido, Dwina Gadina, Namudo Gadido. Ya in Yadragadi, Aja Amamata, the Baba Dogadi Dogisia, Layolia E. Edantana, E. Gado, Yadrisa, who got to Namudo Gadido. The Myo dog did the lie Yaya, Jehu Coswada, E. Jaya Modi, with the detention, Egan City, Amanda Lady. The Golombo Manit, Diamobi, Eba, no Bobby, Dinner, say, is in the Pinero, Tomo. Going as a bait the cook upon the net, Diamobi, Eba, no Bobby, Dinner, say, as in the Pinero. Myoganet, the dog, so ye, Gayenet, Lisa, Namu. The Myo the Bongo Yome, so that the Ajolia, the teacher, Egan Sini. A little she needed at Mido Home Down needed, Lolo Boo needed Mido million in the Wabi day. Man Yopi, they say that, they say the middle year, Milo, a song got topo like Taga, Yadire. Dilu sway you like Tagaro, Mamiaku Daga, Yaga Daga, Mima Daga, Daga, Dami Daga, Dani Daga, me. Sunday, Dilo sway you the Mamiapo, Daga, Mielo, Daga, Miako, Sunday, going as a bait the cook upon it, that Diamuki, Lambi sway like Tale, Mamiapo, sway you game, but him let. Net that Diamuki, but no Bobby, Dini, two chinga, my bugle, and water, some dark here, Bayamle. Mayenne, Reza, and the Mumu, the Bomba, the Yome, so that the Jodia, the Tinsha, Egan Sini. Dilo sway the guy. Mimiroga knit them Yanolo. In our yesterday, Loga, the Coco, Ditong Pandi Tajara pit. Knit that Diamobi, Yeba, no Bobby, Dini, to Jinkama, young net, the government, so ye. Nayan at least and the Mumu, the Bomba, Yoman, so ye. In Biambo, Gondila. Huh? Gone. And Javi, Magamu, saying again, Majanobula. Janob Yauman, no? Era very the guy that go the Nadala, Madanabula, that Jan Sensible, Mulogula. You are there. Neither Diamobi, but no Bobby did a sensuraga, Loba Uzon did a saber. Loba Uzon is a few name of Udona Uzon as they did, Moha Uzon did as they did, where Agudo Diamaso. Agudo Diadiga, Maranana Goy, and Niago Yuda between Tobago, the Jane, available, the Bomo Yodo, no. Mimi go, Mimi, the name, so you know, they hit that Diamobi, but no Bobby did need a sick as a name of on. Josa Adolfo Malogula,
လိုအပ်နေတယ်အကယ်၍နှစ်သက်တရားမှုဖြင့်ရစ်ပနှောက်ဖွဲ့ပြီးတည်နေတဲ့ဒီစိတ်အစဉ်တွေကိုမွေးမြူရေးပြုလုပ်နေမယ်ဆိုရင်ဘာလုပ်နေတာလဲအညီအဟောက်တွေကိုဖုံးပင်သုံးဆောင်နေကြတာပဲနောက်တစ်ခုဝရံဘေခဝေတိနေနအယောသင်္ကုဏအတိတ်ဒေနတံပစ္စလိဒေနသဇောတိဘုဒ္ဓေနသောတိန္ဒိယံတံပလိမထံနံတွေဝသောတာဝိညာဉ်ယေတုတတ္တေတုအနုပိသနသောနိမိတ်တေကဟောဘေခဝေจิตယံတို့ဒိနေနထေမြလှသောသောအတိတ်ဒေနရေရရှိသောတံပစ္စလိဒေနမိတော်တပြောင်ပြောင်တုတ်ပါလျက်ရှိသောသဇောတိဘုဒ္ဓေနမိတော်မိလျာနှင့်အတုတကဝဖြစ်သောအယောသင်္ကုဏတန်ချွန်းဖြင့်ဝါတန်ချွန်းဖြင့်သောဒိန္ဒိယသောဒိန္ဒရေကိုတံပလိမထံထိုးဖော်လိုက်ခြင်းဒီကဝရမြတ်တေဤသောတာဝိညာဉ်ယေတုသောတာဝိညာဉ်ဖြင့်တရားကုံသောတတ္တေတုတတ္တယောအမျိုးမျိုးတို့၌အနုဝေဒနာသောအသေးစိတ်ကိုအမူအရာအဖြစ်နိမိတ်တေကဟောအမတ်နမိတ်ကိုဆွဲယူခြင်းသည်နိမိတ်တေကဟောယောက်ျားမိန်းမဆသောအမတ်နမိတ်ကိုဆွဲယူခြင်းသည်နတ်တွေဝဝရမမြတ်တိသာလေသည်အတန်လေးတစ်ခုကြားလိုက်ပြီအတန်လေးတစ်ခုကြားလိုက်တဲ့အချိန်ခါမှာဒါကသားပဲဒါကသမီးပဲဒါကဇနီးပဲဒါကမိပဲဒါကအဖိုးကြီးဒါကအဖွားကြီးလို့ဒီလိုဆွဲယူလိုက်ရင်လည်းမမြတ်ဘူးဒီအတန်လေးကတော့ဘာသာမယ်စသည်ဖြင့်အတန်နဲ့ပတ်သက်ပြီးတော့ကိုယ်ကအစိတ်အပိုင်းလေးတစ်ခုကိုလှမ်းပြီးနှစ်သက်တရားမှုဖြင့်ရပတ်နှောက်ဖွဲ့ပြီးတည်နေတဲ့စိတ်အစဉ်နဲ့လှမ်းပြီးဆွဲယူတယ်ဒါကမျက်လုံးပဲဒီအတန်ပိုင်းရှင်အကြည့်ကိုကသွားပြီးတော့ဒီအတန်ပိုင်းရှင်မျက်လုံးကဘယ်လိုနေတယ်ပါးစပ်အနေထားကဘယ်လိုနေတယ်စသည်ဖြင့်ကိုယ်ကအစိတ်ပိုင်းတစ်ခုအပေါ်မှာလှမ်းပြီးတော့ဆွဲယူလိုက်တယ်အဲဒီလိုဆွဲယူတာကမမြတ်ဘူးဘာဖြစ်လို့လဲနိမိတသာတဂတိတဝဘေခွေဝိညာဏဒိဋ္ဌမာနဒိဋ္ဌိယနုပိသနာသာတဂတိတဝဘေခဝေจิตယံတို့ဧဝံတတိဤသို့ဆွဲယူခဲ့သည်ရှိသောဒိဋ္ဌမာနသိစေတတို့ရဲ့တန်တထဖြစ်ပေါ်တည်နေဆက်ဖြစ်သောဝိညာဏနောက်တဖန်ဘောတဲ့ပရိသတ်တိအကျိုးကိုပေးခြင်းကစောင့်နိုင်သောကာမဝိညာဉ်ဟုခေါ်ဆိုသောစိတ်အစဉ်သည်နိမိတသာတဂတိတဝယောက်ျားမိန်းမအစရှိသောအမှတ်နမိတ်အပေါ်၌နှစ်သက်တရားမှုဖြင့်ရပတ်နှောင်ဖွဲ့၍တည်နေသောစိတ်အစဉ်သည်သောမူလိဒိဋ္ဌိယဖြစ်ပေါ်တည်နေလျာ၏အနုဘေဒနာသာတဂတိတဝလက်ရှိစသောကိုရင်ကအစိပ်ပိုင်းတစ်ခုကိုအပေါ်၌နှစ်သက်တရားမှုဖြင့်ရပတ်နှောင်ဖွဲ့၍တည်နေသောစိတ်အစဉ်သည်သောမူလိဒိဋ္ဌိယဖြစ်ပေါ်တည်နေလျာ၏အတန်လေးတစ်ခုကြားလိုက်ပြီအတန်ကြားလိုက်တဲ့အချိန်ကမှဒါကယောက်ျားဒါကမိမစသည်ဖြင့်ဆွဲယူတယ်ဒါကအဖိုးကြီးဒါကအဖွားကြီးဒါကသားပဲဒါကသမီးပဲသားပြန်လာပြီသမီးပြန်လာပြီဒါကအဆိုးကြောဘလူပဲစသည်ဖြင့်ဒီလိုဆွဲယူလိုက်အဲဒီလိုဆွဲယူခဲ့ရင်ဒီကိုယ်လုံးအပေါ်နဲ့နှစ်သက်တရားမှုဖြင့်ရစ်ပနှောင်ဖွဲ့ပြီးဒီနေတဲ့စိတ်အစဉ်နေတော်လဲထိုးခြင်းခါမှဖြစ်ခြင်းဖြစ်မယ်ဒါကမျက်လုံးလေးဒါကမျက်ခုံးစသည်ဖြင့်ဒီလိုအတန်ပိုင်ရှင်ရဲ့ကိုယ်ရင်ကအစိပ်ပိုင်းတစ်ခုကိုအပေါ်ကိုလှမ်းပြီးဆွဲယူလိုက်ခဲ့ရင်လဲဒီမိမိလှမ်းပြီးဆွဲယူလိုက်တဲ့ကိုယ်ရင်ကအစိပ်အပိုင်းတစ်ခုအပေါ်နဲ့နှစ်သက်တရားမှုဖြင့်ရစ်ပနှောင်ဖွဲ့ပြီးတည်နေတဲ့စိတ်အစဉ်နေတော်လည်းဖြစ်ခြင်းဖြစ်နေမယ်ထိုစိတ်အစဉ်ဒီနောက်တစ်ဖန်ဘဝတည်တဲ့ပရိသန္တိအကျိုးကိုပေးခြင်းကစွန့်နိုင်တဲ့ကာမဝိညာဉ်လို့ခေါ်ဆိုအပ်တဲ့စိတ်အစဉ်ဖြစ်ပါတယ်အဲဒီစိတ်အစဉ်ဖြစ်တော့ဘာဖြစ်တယ်လဲတသမိစေတမယေကာလံကရိယဌာနမေတ္တာဝိဇ္ဇတိယံတွင်နာဂတိ၌ညတံဂတိကိစေယံတိယဝါတိသနာယောနိဝါတသမိတမယေထိုကဲ့သို့သောနှစ်သက်တရားမှုဖြင့်ရစ်ပနှောင်ဖွဲ့၍တည်နေသောထိုချိန်ကမြို့၌စေကာလံကရိယအကယ်၍မြတ်တေသောညာဧဝံတတိဤသို့တေသောဂတိရှိသောနိရိယဝံငရေမူလီဖြစ်သောတိသနာယောနိဝါတိသံယောနိမူလီဖြစ်သောဒွေနံဂတိနှင့်နှမျိုးသောဂတိတို့တွင်ယာဤညာတရံဂတိအကျင့်အမှန်မှတ်ထားတဘာဘာသောဂတိတို့ကိစ္စရာလာရောက်လျာ၏ဣဒံဌာနဤငရေတိသံဟုခေါ်ဆိုအပ်သောနှမျိုးသောဂတိတို့တွင်တစ်မျိုးမျိုးသောဂတိတို့လာရောက်ရာခြင်းဟုခေါ်ဆိုအပ်သောဤအကြောင်းရာမျိုးသည်ဝိဇ္ဇတိထင်ရှားဧကံရှိသည့်အမှန်သာတည်းနှစ်သက်တရားမှုဖြင့်ရစ်ပတ်နှောင်ဖွဲ့ပြီးတည်နေတဲ့ထိုအချိန်ကမှပြုံးကနေသိခဲ့ရင်ငရဲနဲ့တိရစ္ဆာန်နှစ်မျိုးတမျိုးမျိုးသောဘုံဘတ်တို့ရောက်ရှိရမယ်ဆိုတဲ့ဒီအကြောင်းတရားတွေထင်ရှားဧကံရှိနေတယ်ဒီလိုဆိုလို့ရှိရင်အတန်လေးတစ်ခုကြားလိုက်တဲ့အချိန်ခါမှလဲငရဲအပင်လေးပုံယောက်ျောက်ဖြစ်တဲ့အကုသိုလ်ကံတွေကိုထူထောင်ပြီးဖြစ်မသွားနိုင်ဘူးလားဖြစ်သွားနိုင်တယ်ဘယ်အချိန်ခါမှလဲယောနိသောမနတိခါရခေါ်တဲ့နိမန်လမ်းမှန်နှလုံးသွင်းမှုဓာတ်ခံမရှိခဲ့လို့ဒါကယောက်ျားဒါကမိန်းမဒါကသားဒါကသမီးဒါကဇနီးဒါကမိစသည်ဖြင့်
ဒီလိုဆွဲယူခဲ့မယ်ဒါကမျက်လုံးဒါကမျက်ခုံးစသည်ဖြင့်ဒီလိုဆွဲယူခဲ့မယ်ဆိုရင်ယောနိသောမနတိကာရမဖြစ်တော့ဘူးယောနိသောမနတိကာရမဖြစ်တဲ့ပုဂ္ဂိုလ်ရဲ့တန်တမှာအပေရောင်ကျုံးဖြစ်တဲ့အကုသိုလ်ကံတွေကိုစိပုအထုတ်ပြီးဖြစ်မသွားဘူးလားဖြစ်သွားတယ်ဒါနေ့စဉ်ဒကာကြီးတွေဒကမကြီးတွေတရားနာနေတဲ့ပြိဿတ်တွေနေ့စဉ်တွေ့ကြုံနေရတဲ့အတွေ့အကြုံတွေမဟုတ်ဘူးလားဟုတ်နေတယ်နောက်တစ်ခုမြတ်စွာဘုရားတတ္တယုံလိုက်ဟောပြီးတော့အတ္တနဲ့ပတ်သက်လို့ဟောပြီးတဲ့အခါအနတ်နဲ့ပတ်သက်လို့မြတ်စွာဘုရားဟောပြန်တယ်ဘယ်လိုလဲဝရံဘိခဝေတိနေနနခိစေတနေနအဋိဒေနတံပတိဒေနသာဇတိဘုဒေနဂာနိန္ဒရိယံတံပလိမဌာနတွေပါခန္ဓာဝိညာဉ်ဒုက္ခတေသောအနုပိသနာသောနိမိတ်ကဟောဘိခဝေจิตယံတို့အဋိဒေနရေရေကြည်သောတံပတိဒေနအလျံပြောင်းပြောင်းတောက်ပါလျက်ရှိသောသာဇတိဘုဒေနမိတော်မိလျာနှင့်တကွဖြစ်သောဒီနေနထလဇသောနခိစေတနေနလက်သက်လိဓာငယ်ဖြင့်ဂာနိန္ဒရိယံနှခေါင်းကိုတံပလိမထံထုတ်ဖို့လိုက်ခြင်းဒီကဝရံမြတ်သိ၏ခန္ဓာဝိညာဉ်တုခန္ဓာဝိညာဉ်ဖြင့်သိရှိအကုံသောခန္ဓာတုအနခန္ဓာယုံအမျိုးမျိုးတို့အပေါ်၌အနုဘေဒနာသောလက်ချေစသောအမတ်နမိတ်အားဖြင့်နိမိတ်တဲ့ကာဟောယောက်ျားမိန်းမလှမလားစသောအမတ်နမိတ်ကိုဆွဲယူလိုက်ခြင်းဒီကနတ်တွေဝရံမမြတ်သိသာလင်ဒီအနတ်တခုရပြီအနတ်တခုရလိုက်တဲ့အချိန်ခါမှာအနတ်နဲ့ရက်တည်ပြီးမနေဘူးဒါကသားပဲဒါကသမီးပဲဒါကယောက်ျားဒါကမိန်းမဒါကအဖိုးကြီးဒါကအဖွားကြီးဒါကမိစသည်ဖြင့်ဒီလိုလှမ်းပြီးဆွဲယူတယ်သို့မဟုတ်ဒါကပါးလေးပဲဒါကမျက်လုံးလေးပဲဒါကမျက်ခုံးလေးပဲစသည်ဖြင့်သွားပြီးတော့လှမ်းပြီးဆွဲယူလိုက်တယ်အဲဒီလိုဆွဲယူတာကမြတ်သလားမမြတ်ဘူးတဲ့နော်မိတော်တောက်လောင်နေတဲ့မိတော်မိထန်တဲ့တကွဖြစ်တဲ့လက်သက်လေးဓာငယ်ဖြစ်ဒီနှာခေါင်းကိုအထက်သွင်းပြီးတော့ထိုးပြီးကလိပြီးတော့ဖြတ်ပြလိုက်တာကဖောက်ပြလိုက်တာကမြတ်သေးတယ်ဘာဖြစ်လို့လဲနိမိတသာတဂတိတဝါဘိခဝေဝိညာဏတိဓမ္မနတိထိယအနုပိသနာသာတဂတိတဝါဘိခဝေจิตယတို့တတမိန်သမယေထိုကဲ့သို့သောအချိန်ခါကာလမျိုး၌ဒိဋ္ဌမနာသင်္ချေတတို့ရဲ့တန်တန်၌ဖြစ်ပေါ်တည်နေစေဖြစ်သောဝိညာဏနောက်တဖန်ဘဝသိ၌ပရိသန္တိအကျိုးကိုပေးခြင်းကဆွနိုင်သောကာမဝိညာဉ်ဟုခေါ်ဆိုသောစိတ်အစဉ်သည်နိမိတသာတဂတိတဝါယောက်ျားမိန်းမလှမလှစသောအမတ်နမိတ်အပေါ်၌နှစ်သက်သာယာမှုဖြင့်ရစ်ပနှောင်ဖွဲ့၍တည်နေသောစိတ်အစဉ်သည်သောမူလိဒိဋ္ဌိယဖြစ်ပေါ်တည်နေလျာ၏အနုဘေဒနာသာတဂတိတဝါလက်ချေတန်တံအစရှိသောအသေးစိတ်ကိုမူရာအပေါ်၌နှစ်သက်သာယာမှုဖြင့်ရစ်ပနှောင်ဖွဲ့၍တည်နေသောစိတ်အစဉ်သည်သောမူလိဒိဋ္ဌိယဖြစ်ပေါ်တည်နေလျာ၏ဒါကယောက်ျားဒါကမိန်းမဒါကသားဒါကသမီးဒါကဇနီးဒါကမိစသည်ဖြင့်လှမ်းပြီးဆွဲယူခဲ့ရင်တို့ယောက်ျားမိန်းမဇနီးမိသားသမီးအစရှိတဲ့ပုဂ္ဂိုလ်တို့အပေါ်၌နှစ်သက်သာယာမှုဖြင့်ရစ်ပနှောင်ဖွဲ့ပြီးတည်နေတဲ့စိတ်အစဉ်တွေတော်လည်းဖြစ်ခြင်းဖြစ်မယ်သို့မဟုတ်ဒါကမျက်လုံးဒါကမျက်ခုံးစသည်ဖြင့်ဒီလိုလှမ်းပြီးဆွဲယူခဲ့ရင်ထိုကိုရင်ကအစိမ်အပိုက်တစ်ခုအပေါ်၌နှစ်သက်သာယာမှုဖြင့်ရစ်ပနှောင်ဖွဲ့ပြီးတည်နေတဲ့စိတ်အစဉ်တွေတော်လည်းဖြစ်ခြင်းဖြစ်နေမယ်ဖြစ်ခဲ့တော့ဘာဖြစ်လဲတတမိစေတမယေကာလံကရိယဌာနမေတ္တာဝိဇ္ဇတိယဒွိဏဂတိနအညတရံဂတိကိစေယတိယံဝတ္တိသန္တယောနိဝါဘိခဝေจิตယံတို့တတမိတမယေထိုကဲ့သို့သောနှစ်သက်သာယာမှုဖြင့်ရစ်ပနှောင်ဖွဲ့၍တည်နေသောထိုချိန်ကမျိုး၌စေကာလံကရိယအကယ်၍မြတ်တည်သောညအဧဝံတတိဤသို့သေသောကတိရှိသောနိရိယဝငရေမူလိဖြစ်သောတိရိစ္ဆာနယောနိဝတိရိစ္ဆာနယောနိမူလိဖြစ်သောဒွိဏဂတိနနှမျိုးသောဂတိတို့တွင်ယညတရဂတိအကျဉ်အမမထတပပသောဂတိတို့ကိစ္စရာလာရောက်လျာ၏ဣဒံဌာနဤငရေတိရိစ္ဆာဟုခေါ်ဆိုအပ်သောနှမျိုးသောဂတိတို့တွင်တမျိုးမျိုးသောဂတိတို့လာရောက်ရာခြင်းဟုခေါ်ဆိုအပ်သောဤအကြောင်းရာမျိုးသည်ဝိဇ္ဇတိထင်ရှားဧကံရှိသည့်အမှန်သာတည်းဒီလိုနှစ်သက်သာယာမှုဖြင့်ရစ်ပနှောင်ဖွဲ့ပြီးတည်နေတဲ့အချိန်ခါမှာမျိုးကနေသိခဲ့ရင်ငရဲနဲ့တိရစ္ဆာန်နှစ်မျိုးတစ်မျိုးမျိုးသောဘုံဘဝသို့ရောက်မယ်ဆိုတဲ့ဒီအကြောင်းတရားတွေသင်္ချာဧကံရှိနေတယ်။ဣမံခွာဘေကွေအာတိနောဒိဋ္ဌဝအင်ဝဒ္ဓမိဘေကွေจิตယံတို့ဣမံခောအာတိနောဧကသောငေအဘယ်သို့ရောက်နိုင်ခြင်းဒီဟုသောအပြစ်ကိုဒိဋ္ဌဝငါဖျားသိမြင်ရသည်ဖြစ်ပေ။ဧဝံဤသို့လေအဟံငါဖျားတိဝဒမိဟောကြားတော်မူခြင်းဖြစ်ပေ၏။မိဟုံတောက်နေတဲ့ထက်လာစွာသောလက်သလိဓာတ်ငယ်ဖြင့်သိစေသားတို့ရဲ့နှာခေါင်းထုတ်ပြတတ်ကမြတ်ပါသေးတယ်ဒီလိုလှမ်းပြီးယောက်ျားမိန်းမစသည်ဖြင့်ဆွဲယူခြင်းမျက်လုံးမျက်ခုံးစသည်ဖြင့်လှမ်းပြီးဆွဲယူခြင်းကမမြတ်ဘူးလို့ငါဖျားဟောတာဟာ
နှစ်သက်တရားမှုဖြင့်ရစ်ပတ်နှောက်ဖွဲ့ပြီးတည်နေတဲ့ထိုးချင်းကမှပြုံးကနေတည်ခဲ့မယ်ဆိုရင်အပယ်လေးဘုံကိုရောက်နိုင်တယ်ဆိုတဲ့ဒီသဘောတရားဒီအပြစ်ကြီးကိုငါပြန်မြင်နေတဲ့အတွက်ကြောင့်ဒီလိုဟောတာပါနည်းနည်းလေးစဉ်းစားကြည့်ကြနော်ငရဲမှာခံရမယ်ဆင်းရဲဒုက္ခနဲ့လက်သလိဓာတ်ငယ်နဲ့နှာခေါင်းကိုအဖြတ်ခံရတဲ့ဒုက္ခဘယ်ရင်ကပိုပြီးကြီးကျယ်မလဲငရဲမှာခံရမယ်ဒုက္ခတွေကသိပြီးတော့ကြီးကျယ်တယ်ဒီလိုကြီးကျယ်တယ်ဆိုရင်နေ့စဉ်မိမိတို့ဟာငရဲရောက်ကြောင်းဖြစ်နေတဲ့ကံကြီးကိုထူထောင်နေတယ်လို့မပြောနိုင်ဘူးလားပြောနိုင်တယ်နော်နောက်တစ်ခုမြတ်စွာဘုရားဆက်ဟောပြန်ပြီဝရံဘိခဝေဒိဋ္ဌိနအခုရေနအတိတ်ဒေနသမတိတေနသာဇောတိဘုဒ္ဓေနဇေဝိန္ဒိယံတံပလိမထံနတဝေဝဇေဝဝိညာဉ်ယေတုရတေတုအနုပိသနာသောနိမိတ်တဲ့ကဟောဘိခဝေจิตယံတို့အာတိတိနာယေယေညီသောသမတိတေနမိအလျံတပြောင်ပြောင်တောက်ပါလျက်ရှိသောသာဇောတိဘုဒ္ဓေနမိတော်မိလျံနေတကွာဖြစ်သောဒိဋ္ဌိနာထက်မြက်လှစွာသောအခုရေနတင်တုံတငယ်ဖြင့်ဇေဝိန္ဒရိယံသင်္ချေသတို့ရဲ့လျှာကိုသံပလိမထံထိုးပြလိုက်ခြင်းဒီကဝရံမြတ်ပါသေး၏ဇေဝဝိညာဉ်ယေတုဇေဝဝိညာဉ်ဖြင့်သိရှိအကောင်းသောရတ္တေသူရတ္တယောအမျိုးမျိုးတို့အပေါ်၌အနုပင်သနာသောအသေးစိတ်ကိုမူရာအဖြစ်နမိတ်တဲ့ကဟောယောက်ျားမိန်းမစသည်ဖြင့်အမှန်နမိတ်ကိုဆွဲယူခြင်းဒီကနတ်တွေဝဝရံမမြတ်တိသာလင်းသည်မိတော်ဟုံတောက်လောင်နေတဲ့မိတော်မိလျံနေတကွဖြစ်တဲ့အမတန်ပူလောင်နေတဲ့ထက်လစွာသောမင်းတို့ဓာငယ်တန်ကိုဖြင့်သင်္ချေသက်တို့ရဲ့လျှာကိုဖြတ်ပလိုက်တာကမြတ်သေးတယ်ဇေဝဝိညာဉ်ဖြင့်သိရတဲ့ရတ္တယုံနေရှိကြတယ်အဲ့ဒီရတ္တယုံအမျိုးမျိုးတို့အပေါ်၌အနုပင်စနဲ့ဂါဟနိမိတ်တဲ့ဂါဟဆိုတဲ့နှစ်မျိုးသောအမှတ်နမိတ်ကိုဆွဲယူခြင်းကမမြတ်ဘူးတဲ့အရတတကုစပြီဆိုကြစို့နော်ဒါကအသေးလေးပဲဒါကအမြင့်ကလေးပဲဒီလိုဆွဲယူခဲ့မယ်ဆိုလို့ချင်းဒါအနုပင်စနဲ့ဂါဟလို့ခေါ်တယ်ဒါကจิตဒါကဝတ္တဒါကငါဒါကအာလုဒါကပဲစသည်ဖြင့်ဒီလိုဆွဲယူခဲ့မယ်ဆိုရင်တော့ဘာခေါ်လဲနိမိတ်တဲ့ဂါဟလို့ခေါ်ပါတယ်အဲဒီလိုအနုပင်တဲ့ဂါဟနိမိတ်တဲ့ဂါဟခေါ်တဲ့နှစ်မျိုးသောဆွဲယူခြင်းဖြင့်လှမ်းပြီးဆွဲယူလိုက်တဲ့အချိန်ခါမှာဘာဖြစ်တယ်လဲနိမိတ်သာတဂတိတဝါဘိခဝေဝိညာဏဒိဋ္ဌဘာဒဒိဋ္ဌယနုပိသနာသာတဂတိတဝါဘိခဝေခြေသယံတို့ဒိဋ္ဌမာနသင်္ချေသတို့ရဲ့တန်တန်နဲ့ဖြစ်ပေါ်တည်နေစေဖြစ်သောဝိညာဏနောက်တဖန်ဘဝတဲ့၌ပရိသန္တိအကျော်ကိုပေးခြင်းကစွမ်းနိုင်သောကာမဝိညာဉ်ဟုခေါ်ဆိုသောစိတ်အစဉ်သည်နိမိတ်သာတဂတိတဝါယောက်ျားမိန်းမจิตဝတ္တအစရှိသောအမနမိတ်အပေါ်၌နှစ်သက်တရားမှုဖြင့်ရပတ်နှောင်ဖွဲ့၍တည်နေသောစိတ်အစဉ်သည်သောမူလိဒိဋ္ဌိယဖြစ်ပေါ်တည်နေလျာ၏အနုဘေဒနာတာဂတိတဝအသက်အမြင့်စာသောအသေးစိတ်ခန္ဓာကိုယ်အစိတ်အပိုင်အပေါ်၌နှစ်သက်တရားမှုဖြင့်ရပတ်နှောင်ဖွဲ့၍တည်နေသောစိတ်အစဉ်သည်သောမူလိဒိဋ္ဌိယဖြစ်ပေါ်တည်နေလျာ၏ဒါကจิตဒါကဝတ္တဒါကအာလုဒါကပဲစသည်ဖြင့်ဆွဲယူခဲ့ရင်ဒီကြက်ဝဲအာလုပဲတို့အပေါ်၌နှစ်သက်တရားမှုဖြင့်ရစ်ပတ်နှောင်ဖွဲ့ပြီးတည်နေတဲ့စိတ်အစဉ်တွေတော်လည်းဖြစ်ခြင်းဖြစ်လိမ့်မယ်ဒါကအသက်ဒါကအမြင့်ဒါကအဆုတ်စသည်ဖြင့်ဒါကအယိုးစသည်ဖြင့်လှမ်းပြီးဆွဲယူခဲ့ရင်လေတို့အသက်အမြင့်အဆုတ်စတဲ့အစိတ်အပိုင်ကိုရင်ကအစိတ်အပိုင်တစ်ခုကိုအပေါ်၌နှစ်သက်တရားမှုဖြင့်ရစ်ပတ်နှောင်ဖွဲ့ပြီးတည်နေတဲ့စိတ်အစဉ်တွေတော်လည်းဖြစ်ခြင်းဖြစ်မယ်ဟုတ်သလားမဟုတ်ဘူးလားစဉ်းစားကြည့်နော်အဲဒီလိုနှစ်သက်တရားမှုဖြင့်ရစ်ပတ်နှောင်ဖွဲ့ပြီးတည်နေတဲ့ဒီစိတ်အစဉ်တွေဖြစ်နေတာကဘာလို့ထားလဲလို့မေးတော့ကာမဝိညာဉ်ခေါ်တဲ့နောက်တစ်ဖန်ဘဝတည်းနဲ့ပရိသန္တိအကျိုးကိုပေးနိုင်တဲ့စွမ်းအားရှိတဲ့ကံကြီးကိုထူထောင်နေတာပဲနော်အဲ့ဒီကံကြီးကတစ်ချိန်အကျိုးပြီးတော့နော်ပြီးတော့နည်းနည်းလေးတော့စဉ်းစားကြည့်ပါဘုန်းကြီးအစွဲလန်းကြီးလို့ပြောနေတာတော့မဟုတ်ဘူးနော်လက်တွေ့မြတ်သောအဖြစ်ဖြစ်ပေါ်နေတဲ့ပြဿနာလေးတွေပါဘုန်းကြီးဒုရတော်တဲ့နေစဉ်အချိန်ခါတုန်းကဒုရကတက္ကကြီးတွေကလျှောက်ထားမှုတယ်ဦးဇင်းတဲ့တပည့်တော်ကဒုရမှာအလှူတောင်းတစ်ခုနဲ့ပတ်သက်ပြီးတော့ကျောင်းတရားကအများစုကနေပြီးတော့တပည့်တော်အပေါ်မှာယုံကြည်စိတ်ချတဲ့အတွက်အပြစ်လွတ်ခဲ့အောင်ဆိုပြီးတော့ခုံတင်သားအရှာခိုင်းတယ်သူကသီလမြဲတဲ့ပုဂ္ဂိုလ်ဖြစ်နေတယ်ကိုချင်းသီလမြဲတဲ့ပုဂ္ဂိုလ်အကျင့်စာရိတ္တကောင်းမွန်တဲ့ပုဂ္ဂိုလ်ဖြစ်ခြင်းကြောင့်ကျောင်းတရားကကြီးတွေအများစုကလည်းဒီအလှပွဲကြီးမှာအကြီးအကျယ်လှူရမယ်အလှပွဲဖြစ်နေခြင်းကြောင့်အဇဇအပြစ်အနာဇကင်းရှင်းနေတဲ့အသားရရှိရန်အတွက်သူ့ကိုတာဝန်ပေးကြတယ်
တောင်ပေးလိုက်တဲ့အချိန်ကကျတော့ရွာကလည်းအင်ကြီးရှိရကျော်ရှိတယ်ရွာကျောင်းကလည်းတစ်ကျောင်းနဲ့ရှိတယ်ဒီလိုကြီးကျယ်တဲ့အလူပွဲကြီးတစ်ခုကျင်းပပြီဆိုရင်ဒီရွာသူရွာသားတွေနာမကတခြားနိစ္စရဖြစ်တဲ့ရွာသူရွာသားတွေကလည်းလာပြီးတော့အလှအတန်းမှစားကြတောက်ကြတယ်နိစ္စရကျောင်းနေမှာရှိတဲ့သံဃာတော်တွေကိုလည်းအလုံးပြဖိတ်ကြပါတယ်ဒီလိုပြဖိတ်တဲ့အလူတန်းပွဲတွေမှာသူတို့ဘက်ကလည်းခုံတင်သားမဟုတ်လို့ဗတ်တကူအတမဟုတ်ခဲ့ဘူးဆိုရင်အပြစ်ရှိတယ်ဆိုတဲ့ဒီအသိဉာဏ်လေးကလည်းသူတို့မှာရှိနေခြင်းကြောင့်အပြစ်လွတ်ကင်းနေတဲ့အသားကိုဒီမှာကျွေးကျင်တယ်အထူးသဖြင့်ဝက်ကျွေးမယ်ပေါ့ဒီတော့ဝက်ကိုအချိန်400ကျော်လောက်လိုနေတယ်အချိန်400ကျော်လောက်လိုတဲ့အခါကျတော့ဒီတကားကိုတောင်းပြလိုက်တော့သူကလည်းထောင်လန်းရိပ်ကခက်ကောင်းကောင်းဆိုတော့လှမ်းပြီးထောင်လန်းလိုက်တာဘယ်မှာရမလဲရေးပါလည်းမရနိုင်ဘူးတံပြည့်ရလည်းမရနိုင်ဘူးကမဝက်မှာရနိုင်တယ်ဆိုတဲ့ဒီသတင်းသူကကြားပြီကြားလိုက်တဲ့အချိန်ကကျတော့ယထာနဲ့လားအိန္ဒိယမှာဝင်တဲလိုက်မိတ်ဆွေအိန္ဒိယဝင်တဲလိုက်တဲ့အခါကျတော့မယာရီဖြစ်မှဆိုတဲ့အတွက်မိတ်ဆွေအိမ်ကနေပြီးတော့မေးတယ်ဘာလုပ်လဲဘာလာလုပ်တယ်လဲဘာကိစ္စရှိတယ်လဲဟိုကိစ္စတစ်ခုရှိလို့လာတယ်ဘာကိစ္စရလို့မပြောလိုက်ဘူးဝက်ကိုစီမံနေတဲ့ပုဂ္ဂိုလ်တွေကိုသွားပြီးတော့သတင်းပို့လိုက်မှဆိုလို့ဘာမှမပြောဘူးမနေ့၄နာရီလည်းတီအုံမုံလည်းခော့ကောကြပြထမြင်းလည်းတကြီးငှပ်ပြီးတော့အဲ့ဒီဝက်ရနိုင်တဲ့နေရာကိုသွားလိုက်တဲ့အချိန်ကကျတော့ဟိုမှာဝက်စီမံဖန်တီးနေတဲ့ပုဂ္ဂိုလ်တွေကလည်းအကျိုးအကြောင်းမေးလိုက်တဲ့အခါအလိုရှိတော့ရပါတယ်အချင်း400ကျော်ရတယ်အလုံးအသက်မဲ့အလုံးချိန်တွယ်ပြီးပြီဦးဇင်းချိန်တွယ်လည်းပြီးတော့တပည့်တော်တော်စိတ်မကောင်းဖြစ်သွားတယ်ဘာဖြစ်လို့လဲသူတို့ကဒီအချင်း400ကျော်ကိုဒီရွာမှာရောင်းဖို့ရအတွက်စီစဉ်ထားပြီးဖြစ်နေတယ်စီစဉ်ထားပြီးဖြစ်တော့တပည့်တော်ကဒီအချင်း400ကျော်ကိုအကုန်ယူလိုက်တော့နောက်ထပ်ရွာမှာရောင်းဖို့ရအတွက်အသက်တွေတပည့်တော်ရှိမှပဲထပ်ပြီးတတ်လိုက်တာဗျာတပုံကြီးတပည့်တော်တွေ့ကြရတယ်အဲ့ဒါကြောင့်တပည့်တော်ဒီနေ့ကနေစပြီးတော့နောက်ဒီလိုတောင်းဝန်ကိုငါဘယ်တော့မှမထမ်းဆောင်တော့ဘူးဆိုပြီးတော့ဒီလိုစိတ်ဆုံးဖြတ်ချက်လိုက်တယ်ဘယ်နဲ့တော့အဲ့ဒီအတွေ့အကြုံကဟုတ်သလားမဟုတ်ဘူးလားဟမ်ဟုတ်နေတယ်နော်ဒကာကြီးတွေဒါစဉ်းစားကြဘုန်းကြီးအစွဲလန်းကြည့်လို့ပြောတာမဟုတ်ပါဘူးဒီလိုတပ်ဖြတ်ပြီးတော့ဇာနေတဲ့ဆိုတာကဒီအတန်းကားတွေအပေါ်နဲ့နှစ်သက်တာယာမှုဖြင့်ရစ်ပတ်နှောင်ဖွဲ့ပြီးတည်နေတဲ့စိတ်အစဉ်တွေဖြစ်နိုင်မဖြစ်နိုင်ကိုတော့နည်းနည်းစဉ်းစားကြနော်အကယ်၍နှစ်သက်တာယာမှုဖြင့်ရစ်ပတ်နှောင်ဖွဲ့ပြီးတည်နေတဲ့ဒီစိတ်အစဉ်တွေဖြစ်နေခဲ့မယ်ဆိုရင်ဒီစိတ်အစဉ်တွေကဘာတွေလဲနောက်တစ်ဖက်ဘဝတည်းနဲ့ပရိသန္တိအကျိုးကိုပေးနေတဲ့စွမ်းအားရှိနေတဲ့ကာမဝိညာဉ်လို့ခေါ်တဲ့စိတ်အစဉ်တွေဖြစ်နေပြီနောက်တစ်ဖက်ဘဝတည်းမှာပရိသန္တိအကျိုးကိုပေးနေတဲ့ကာမဝိညာဉ်ခေါ်တဲ့ဒီစိတ်အစဉ်တွေဒီဘာဖြစ်မလဲတတမိစေတမယေကာလံကရိယာဌာနမေတဝိဇ္ဇတိယဒွေနာဂတိနအညတရဂတိခေစီယနိရိယံဝတိသနာယောနိဝတတမိတမယေထုကဲ့သို့သောနှစ်သက်သာယာမှုဖြင့်ရစ်ပတ်နှောင်ဖွဲ့၍တည်နေသောထိုအချိန်ခါမျိုး၌စေကာလံကရိယာအကဝေမြတ်တေသောညာဧဝတတိဤသို့တေသောဂတိရှိသောနိရိယံဝငရေမူလီဖြစ်သောတရိသနာယောနိဝတရိသနာယောနိမူလီဖြစ်သောဒွိနံဂတိနှင့်နှမျိုးသောဂတိတို့တွင်ယညတရဂတိအကျဉ်းမထတပ္ပသောဂတိတို့ကိစ္စယလက်ရောက်လျာဤဣတထနဤငရေတရိစ္ဆာဟုခေါ်ဆိုသောနှမျိုးသောဂတိတို့တွင်တမျိုးမျိုးသောဂတိတို့လက်ရောက်ရာကြီးဟုခေါ်ဆိုသောဤအကြောင်းအရာမျိုးသည်ဝိဇတိထင်ရှားဧကံရှိသည့်အမှန်သာလင်သည်နှစ်သက်တာယာမှုဖြင့်ရစ်ပတ်နှောင်ဖွဲ့ပြီးတည်နေတဲ့ထိုအချိန်ကမှပြုံးနေတာသေးပါစေတည်တော့ခဲ့ရင်ငရဲနဲ့တိရစ္ဆာန်နှမျိုးတစ်မျိုးမျိုးသောဘုံဘတ်သောရောက်ရှိမယ်ဆိုတဲ့ဒီအကြောင်းတရားတွေထင်ရှားဧကံရှိနေတယ်။ဘာဖြစ်လို့လဲ။မိမိစားသုံးလိုက်တဲ့အစာအာဟာရနော်အသားငါဖြစ်ခြင်းလည်းဖြစ်ပါစေအသားငါမဟုတ်တဲ့အာလူတို့ပဲတို့စတဲ့ပစ္စည်းဝတ္ထုတွေဖြစ်ခြင်းဖြစ်ပါစေ။ဒီအစာအာဟာရအပေါ်၌တွေ့တာမေမောနေတဲ့စိတ်ဓာတ်ဖြင့်စားသုံးခဲ့လို့ရှိရင်တွေ့တာမေမောနေတဲ့စိတ်ဓာတ်တွေထင်ရှားဖြစ်နေတော့ပြုံးကနေသိခဲ့ရင်ဘယ်ရောက်မလဲ။ငရဲနဲ့တိရစ္ဆာန်နှမျိုးတစ်မျိုးမျိုးသောဘုံဘတ်တို့ရောက်မယ်ဆိုတဲ့ဒီအကြောင်းတရားတွေထင်ရှားဧကံရှိနေတယ်ဒီလိုဆိုလို့ရှိရင်အာလူကလည်းအယိုးစွတ်တတ်တယ်ဆိုတာဟုတ်သလားမဟုတ်ဘူးလားဟုတ်နေပါတယ်ဘယ်ကလည်းအယိုးမစွတ်တတ်ဘူးလားစွတ်တတ်ပါတယ်အတန်းငတ်မှတာမဟုတ်ပါဘူးနော်အစတဲ့အတန်းငတ်ကိုစားခြင်းတည်းဟူသောအကြောင်းကြောင့်ဘုရားရှင်ကဘာမှအပြစ်မပြောဘူးသို့တော့မအမယာဖြစ်ခဲ့မဲ့အစွန်းသုံးပါးမလွတ်ခဲ့ဘူးဆိုလို့ရှိရင်တော့နည်းနည်းဆင်ញင်ရမယ်အပိုင်းတော့မရှိဘူးလားရှိတယ်သို့တော့ဒီနေရာမှာရတ္တတဏမဖြစ်ဖို့ကလိုရင်းမှာပဲဆိုပြီးပါဇက်ကတော့ပြောကြတာပဲဒီချက်နဲ့ပတ်သက်ပြီးတော့မဟာသီတော်ဘုရားကဘုန်းကြီးတို့ရဲ့ကျေးဇူးတော်ရင်ဖြစ်ခဲ့မှုတဲ့မဟာသီတော်ဘုရားသူ့ရဲ့ကျမ်းစာတစ်ခုမှာသူကဘယ်လိုရေးထားလဲတွေ့တမှုရတ္တတဏမဖြစ်ဖို့ကလိုရင်းပဲလို့ပါဇက်ကတော့ပြောကြတာပဲတဲ့တကယ်တမ်းကြတဲ့အချိန်ကကြတော့အဲ့ဒီကိုယ်တော်တွေကိုပယင်းလေးနဲ့ငချောက်ကလေးနဲ့ပင့်ပြီးဆွန့်ကျွေးလိုက်မယ်ဆိုရင်
Eri somewhere Maduro Miana go Gila Miana Liga show ni Jari. When they don't hold the Mohula. Huh? Well, then they could take the Adangari, line, judge and a check Congo, the Julian of Jung. Ogo Diago Baby of Bailey and the Baby, Son Julia, Benin, Nana Liga show ni there are 3 times, no? Neither Layamu, Shidla, Mashibula, Mimi, Gogo, Mimi, Soviet, Chant named Chini Mohula, only, no? Raja, any little hit that Layamu, but now where we did say is in her. No doubt what they have written a joke of being in so I see the say is in the people. I didn't say is in the Pinidum young and the game between a belly from young man. A belly from yoga metallurgy, Yama Kanzayam, Dukanet, Chiago. Dane Pshalade, Doka, Dinaku, Danta, Nisa Jimmy, Soyen, Siago, Dane Pshalade, Lungan Kisaga, Nene Dodi, Nayama, Kayam, Doka, Debido, Gigi. That job, the man come and be great, I did not date our Iwata, be quick, Chitayando. Ima, I did not get to a believe to young Nanjin, the who thought a big or did the one of Yadumi, Yadi Pive. Ewa, E. Dolly, Hangavati, what I mean, Hojara, Mujin, Pipawe. Nither Diamobi, Radayo, a mumudo upon it, neither Diamobi, but no worry, needed, say as in his finidum, young and the gay. Mayadrisa Uzon needed a believable young method, the abigo, Navia Minibi, Dilum needed a dojo, Naviaga. Siago, Nation Daruyan, Siago, meet the home down, needed tell us rather. Then don't dang at him, Shabby Yaba, Dilum Navia Honida, Pipare. In among yen at least and yen at least and honey agata, point of Sabi neither Waharan, join up. Adi Divagani and that Divaganilo cover. A believo Mazonga, a bozonga, Teresa. A sozonga, a bozongo, Viola, a leg on my DC needed, Paydane, and Duragale, a young woman dogna, when that. A son and songo, danger be holiday at a leg on a column badore, Nigo. Adi Divagani. And that Divagani, little cover, no? Okay, now there could yes of ya. Whatever you never the video, very hotly. What I'm becoming, Dinaya, Dadia, Adidaya, Damidaya, Dadi, Budaya, Gayan, Damli Mata. Not we walk Gaya when ye do put up it, no Vietnam, ni made a gaho. Because Chitayando, Adidaya, Yenido. Damidli, Dayam. Liam Young Young Doba Naya, she thought that the Budaya Mido Million hit the Guapido. Inaya Tamila Zato, Dadia, Lampi. Kayandrian, the Chedaro here, Kanagoji, Godamli, Mantan, 2 pound like in the Gavaram Yabadi. Gaya, when ye do Gaya, when you feel this, I go no. What have been to put up by your Amumodo about night? And do be the Nado, let his other, they say, go Muya up here. Nimede Gaho Yojami Malamala Zada, Amanami goes where you like in the Ghana, do Avaramaya Didaleni. A dream put up by you let the good 20 maybe. 20 like the Chinkama, Daga Yoja, Daga Mima, Daga Da, Daga Dami, Daga Dani, Daga Mi, Daga Apodi, Daga Apodi Bello, Lambis, where you get in there? Mamia food. Daga, luckily Daga Chida, Daga Ba, Sadi, Dilos, where you get in them Yadla, Mamia food. The Golongo show me where you get in Nimede Gahalo Kore. When I say bank the Kubelo, Lambis where you get in a new business Gahalo Kore. To Nimede Gaha, a new business Gaha, Namio Longo, Mamia Boo, Piaga Kore. I didn't lose where you get in Babilo Mamia the left. Nimeda Dada Gadida, Wabikaway, and Dida Mana, Dida, no Vidana Dada Gadida, Bikaway, Chitayando. That the main together the Putava, you go 20 days, think I'm your night. Data Mana said that we had done people in the Shito. We know not the Bambua than every day, Joko bringing us on the Dogama, when you who cause what does it as in the Nimeda Gadi Dawa, Yojamima, Asakida, Amanamigo. Neither Diamo being but no boy with Dini, or say as any Muli, people, Dinilia. I know Vietnam Gadi Dawa, let's chase a dog. Go Inga as a bind the Cogo about 9 hit that Diamo being but no boy with Dini, or say as any Muli, people, Dinilia. Daga Yoja, Daga Mima, Daga Da, Daga Dami, Daga Mi, Daga Zani. Daga Apodi Sadi Pin, the Golongo Chombido. So you get it, the Golo upon it, that Diamo, but now Bobby, Dini, the sea as any dollar fishing, Daga Lebe, Daga Chibe,
ဒါကမျက်နှာဒါကခေါင်းစသည်ဖြင့်ကိုယ်ရင်ကအစိပ်ပိုင်းတစ်ခုခုကိုလှမ်းပြီးဆွဲယူခဲ့ရင်လေထိုကိုယ်ရင်ကအစိပ်ပိုင်းတစ်ခုခုအပေါ်၌နှစ်သက်တရားမှုဖြင့်ရစ်ပတ်နှောင်ဖွဲ့ပြီးတည်နေတဲ့စိတ်အစဉ်နေတော်လည်းဖြစ်ခြင်းဖြစ်မယ်အဲ့ဒီလိုဖြစ်ခဲ့ရင်ဘာဖြစ်မလဲတတမေစေတမယေကာလံကရိယာဌာနမေတ္တာဝိသတိယန္တုနာဂတိနညတရံဂတိကိစေယနိရိသနိရိယဝတိရိသနာယောနိဝဘိခဝေခြေတယတို့တတမေတမယေထုကဲ့သို့သောနှစ်သက်တရားမှုဖြင့်ရစ်ပတ်နှောင်ဖွဲ့၍တည်နေသောထိုချိန်ကာမျိုး၌စေကာလံကရိယာအကယ်၍များတည်သွားညာအားဧဝံတတိဤသို့တည်သွားခဲ့သည်ရှိသောနိရိယဝငရဲမူလိဖြစ်သောတိရိသနာယောနိမူလိဖြစ်သောဝိနာဂတိနာနှမျိုးသောဂတိတို့တွင်ယညတရဂတိအကျဉ်းမှမထတဘာဖသောဂတိတို့ကိစ္စယလက်ရောက်လျာဤဣဒံဌာနဤငရဲတိရိစ္ဆာဟုခေါ်ဆိုအပ်သောနှမျိုးသောဂတိတို့တွင်တစ်မျိုးမျိုးသောဂတိတို့လက်ရောက်ရာခြင်းဟုခေါ်ဆိုအပ်သောဤအကြောင်းရာမျိုးသည်ဝိတ္တိထင်ရှားဧကံရှိသည့်အမှန်သာလင်သည်နှစ်သက်သာယာမှုဖြင့်ရစ်ပတ်နှောင်းဖွဲ့ပြီးဒီနေတဲ့စိတ်အစဉ်လေးဆိုတာကနောက်တပတ်ဘဝတည်းနဲ့ပရိသန္တိအကျိုးကိုပေးခြင်းကစွန့်နိုင်တဲ့ကာမဝိညာဉ်လို့ခေါ်ဆိုအပ်တဲ့စိတ်အစဉ်လေးဖြစ်ပါတယ်ဒုကာမဝိညာဉ်ခေါ်တဲ့စိတ်အစဉ်လေးဖြစ်နေတော့တနည်းပြောရင်တော့နှစ်သက်သာယာမှုဖြင့်ရစ်ပတ်နှောင်ဖွဲ့ပြီးဒီနေတဲ့စိတ်အစဉ်လေးဖြစ်နေတော့ပြုံးကနေသိခဲ့မယ်ဆိုရင်ငရဲနဲ့တိရစ္ဆာန်နှမျိုးတစ်မျိုးမျိုးသောဘုံဘဝသို့ရောက်ရှိမယ်ဆိုတဲ့ဒီအကြောင်းတရားတွေသင်ရှားဧကံရှိနေတယ်ဒါကြောင့်ဣမံခွန်ဘိကဝေအာတိနောဒိတောဧဝတ္တပိဘိခွေจิตယံတို့ဣမအာတိနောဧကတောသောအပြစ်ကိုဒိတဝတွင်မြင်ရသည်ဖြစ်ပေအဟံငါပြတိဧဝဤသို့လျက်ဝတ္တမိဟောကြားတော်မူခြင်းဖြစ်ပါ၏ငရဲတိရိစ္ဆာန်နှမျိုးတစ်မျိုးမျိုးသောဘုံဘဝရောက်မယ်ဆိုတဲ့ဒီအပြစ်ကိုငါပြမြင်နေတယ်ကွယ်ဒါကြောင့်သင်္ချေတတို့ရဲ့ခန္ဓာအိမ်ကြီးကိုမိတော်တောက်လောင်နေတဲ့ထက်လာစွာသောလှံဖြင့်ထိုးလိုက်တာကမြတ်သေးတယ်ဘုဒ္ဓဘာယုံအတွက်အထိအာယုံအမျိုးမျိုးတို့အပေါ်၌ယောက်ျားပဲမိန်းမပဲသားပဲသမီးပဲဇနီးပဲမြစ်ပဲမြည်ပဲစသည်ဖြင့်ဆွဲယူခြင်းကမမြတ်ဘူးမျက်လုံးပဲမျက်ခုံးပဲခေါင်းပဲလက်ပဲခြေပဲစသည်ဖြင့်ကိုယ်ရင်ကအစိပ်ပိုင်းလေးတွေကိုလှမ်းပြီးဆွဲယူခြင်းကမမြတ်ပါဘူးလို့ဒီလိုငါဖျားဟောခြင်းဖြစ်တယ်ဒီလိုဆိုရင်တခါကြီးတွေမြည်လေးတွေခြေသိမလားမခြေသိဘူးလားမြည်လေးကိုတစ်ခါခြေလိုက်ပြီဆိုလို့ရှိရင်အပယ်လေးပုံရောက်ဖို့ရအတွက်ကာမဝိညာဉ်တွေဘယ်လောက်များဖြစ်သွားမလဲမြည်လေးကိုတစ်ခါကြည်တာကအပယ်လေးပုံရောက်ဖို့ရအတွက်ကာမဝိညာဉ်တွေဖြစ်တယ်ဆိုရင်အပွားကြီးကိုသွားခြေမိရောအဲ့ဒါသတိထားကြပြီတော့ဒီလိုဆိုရင်အိပ်ပြတ်မှုကောင်းသေးလားအဲ့ဒါစဉ်းစားကြတခါကြီးတွေကိုတနာခဲ့မယ်ဆိုရင်တော့အိပ်ပြတ်မှုကောင်းသေးလားမကောင်းတော့ဘူးနော်မကောင်းတော့မကောင်းဘူးဗျာဒါပေမဲ့တပည့်တော်တို့ကပြန်မှဖြစ်မယ်ဆိုတဲ့အစစင်နဲ့အဲ့ဒါပြဿနာပဲနော်ကဲနောက်တစ်ခုဝရမေခဝေသောတသောတခောပနဟံဘေကွေဝံဇယံဇိဝိဒါနဝဒာမိအဖလံဇိဝိဒါနဝဒာမိမောမုဟံဇိဝိဒါနဝဒာမိနတ်တွေဝတ္ထရုပေဝိတကေဝိတကေယယထာရူပနာဝိတကနာဝတံကတောသံဃံဗိတိယဘေခဝေစိတ္တယတို့သွတ်တအိပ်ပျော်၍နေကြသည်ကဝရမြတ်ပါသည်အိမ်မက်ဒီမမဲဖဲနဲ့ပေါ့နော်ဘဝစိတ်တွေဇက်တက်ဖြစ်ပေါ်နေတာကိုအိပ်ပျော်တယ်လို့ခေါ်ပါတယ်အဲဒီလိုအိပ်ပျော်နေတာကမြတ်သေးတယ်ဘာကမမြတ်တယ်လဲသွတ်တံခောပနဟံဘေကဝေဝံဇယံဇိဝိဒါနဝဒာမိအဖလံဇိဝိဒါနဝဒာမိမောမုဟံဇိဝိဒါနဝဒာမိဘေခဝေစိတ္တယတို့သွတ်တအိပ်ပျော်၍နေခြင်းကိုဇိဝိဒါနအသက်ရှင်နေကြကုန်သောတ attva တို့ယဝံဇယံအမြုံတတစ်မျိုးဟု၍ဟံငါဖျာတိဝဒာမိဟောတော်မူ၏ဇိဝိဒါနအသက်ရှင်နေကြကုန်သောတ attva တို့၏အဖလံအကျိုးမရှိတဲ့တရားမျိုးဟု၍အဟံငါဖျာတိဝဒာမိဟောတော်မူ၏ဇိဝိဒါနအသက်ရှင်နေကြကုန်သောတ attva တို့၏မောမုဟံတွေ့ဝေနေတဲ့တတစ်မျိုးဟု၍အဟံငါဖျာတိဝဒာမိဟောတော်မူ၏အိပ်ပျော်ရကမြတ်သိတယ်ကွယ်အိပ်ပျော်နေတာကိုအသက်ရှင်နေတဲ့ပုဂ္ဂိုလ်တို့ရဲ့အမြုံဓာတ်တစ်မျိုးလို့ငါဖျားဟောတယ်အကျိုးကိုမပေးနိုင်တဲ့အကျိုးမရှိတဲ့ဓာတ်တစ်မျိုးလို့လည်းငါဖျားဟောတယ်အသက်ရှင်နေတဲ့ပုဂ္ဂိုလ်တို့ရဲ့တွေ့ဝေနေတဲ့ဓာတ်တစ်မျိုးလို့လည်းငါဖျားဟောပါတယ်ဆိုလိုတာကတော့ဘဝင်စိတ်တွေစက်တက်ဖြစ်နေပြီဆိုရင်ဒီဘဝင်စိတ်ကအတိတ်ကပြုစုပြုထောင်ခဲ့တဲ့အဝိဇ္ဇာတဏှာဥပါဒံတို့ဆံရထတဲ့သင်္ခါရကံရဲ့စွမ်းအားကြောင့်ဖြစ်ပေါ်လာရတဲ့စိတ်အစဉ်ဖြစ်ပါတယ်သူကအကျိုးဝိပဿိဖြစ်တယ်အကျိုးဝိပဿိဖြစ်ခြင်းကြောင့်ဒီဝိပဿိတွေစက်တက်ဖြစ်နေရင်နောက်ထပ်ဒီဝိပဿိတွေကြောင့်အသစ်တပံအကျိုးတရားဆိုတာထပ်ပြီးပေါ်နိုင်မလားမပေါ်နိုင်ဘူးဒီဝိပဿိတွေစက်တက်ဖြစ်နေခြင်းဟာဘာမှနောက်ထပ်အကျိုးမရှိတဲ့အတွက်အမြုံပဲနော်အသက်ရှင်နေတဲ့ပုဂ္ဂိုလ်တွေရဲ့အကျိုးမရှိတဲ့လုပ်ငန်းရတစ်မျိုးလို့ငါပြဟောတယ်
ဒီလိုလုပ်ငန်းရမျိုးကိုတကယ်မောဟနဲ့ရှင်တွဲနေတဲ့လုပ်ငန်းရမဟုတ်ချင်းကြောင့်မြတ်စွာဘုရားကတော့မောဟကဒူဝင်နေတဲ့သဘောတရားတစ်ခုလို့ဒီလိုဟောပါတယ်ဒူဝင်တဲ့သဘောတရားတစ်ခုလို့ဟောရခြင်းကလည်းတို့ချင်းကမှဥပချင်းဖြင့်အနေအဖြင့်ကိလေသာတွေကထင်ရှားမဖြစ်ပေမဲ့လို့အနုတ္တယဓာတ်အနေအဖြင့်တော့ကိဝနေတဲ့ကိလေသာကတော့ဇက်တိုက်ရှိနေလို့ပါနော်ကဲကောင်းပြီဒီလိုဝိပဿနာဖြစ်နေတာကနောက်ထပ်အကျိုးကိုဒီဝိပဿနာကဖြစ်စေနိုင်တဲ့စွမ်းရင်မရှိခြင်းကြောင့်အမြုံတတ်တစ်မျိုးပဲအကျိုးမရှိတဲ့လုပ်ငန်းရတစ်မျိုးလို့ဟောပြီဒါပေမဲ့ထိုအချိန်ကမျိုးမှာဘာဖြစ်လို့ဘုရားရှင်ကဒီလိုအိပ်ပျော်နေတာကိုကောင်းရတယ်လို့ပြောတယ်လေနတ်တွေဘာတထရူပဝိတကေယယထရူပနာဝိတကနာဝတ္တခတောသံဃာပိတိယယထရူပနာဝိတကနာအကျဉ်သောသဘောရှိကြကုန်သောဝိတတောဤဝတ္တအန္တောသောကတောလိုက်ပါသောပုဂ္ဂိုလ်သည်သံဃာကိုပိတိယသင်္ခွဲလျာဤတထရူပဝိတကေထိုကဲ့သို့သံဃာကိုသင်္ခွဲနိုင်လောက်သောဉာဏ်ကြီးစေကုမှုဝိတ္တတရားတို့ကိုနတ်တွေဝိတ္တကေယမကြံစီမိလျာအိပ်ပျော်နေတဲ့အချိန်ခါမှာအမိကိုတတ်ဖို့ဆိုတဲ့ဉာဏ်ကြီးစေကုမှုတွေဖြစ်နိုင်မလားမဖြစ်နိုင်အဘကိုတတ်မှုဆိုတဲ့ဉာဏ်ကြီးစေကုမှုတွေမဖြစ်နိုင်ဘူးယဟန္တာပုဂ္ဂိုလ်ကတတ်ဖို့ဆိုတဲ့ဉာဏ်ကြီးစေကုမှုတွေမဖြစ်နိုင်ဘူးဘုရားရှင်အသွေးစင်တီအောင်ပြုလုပ်မယ်ဆိုတဲ့ဉာဏ်ကြီးစေကုမှုတွေမဖြစ်နိုင်ဘူးသံဃာသိမ့်ခွဲမယ်ဆိုတဲ့ဉာဏ်ကြီးစေကုမှုတွေဘယ်လိုမှမဖြစ်နိုင်ဘူးဒါကတော့အကုသိုလ်ထဲမှာပြင်စာနန္ဒရိယလို့ခေါ်ဆိုအပ်တဲ့အကြီးဆုံးသောကံကြီးတွေကိုပုံစံထုတ်ပြီးဟောလိုက်တာပါအကြီးဆုံးသောဖြစ်တဲ့အကုသိုလ်ကံတွေတော့မဖြစ်ဘူးဆိုရင်အပေါ်စားအကုသိုလ်ကံတွေလည်းထိုးချင်းကမှဖြစ်မလားမဖြစ်ဘူးအကုသိုလ်ကံအကုသလဝိတ္တခေါ်တဲ့ဉာဏ်ကြီးစေကုမှုတွေမဖြစ်ဘူးမဖြစ်တဲ့အတွက်ကြောင့်ဘုရားရှင်ကအိပ်ပျော်တာကမြတ်သေးတယ်လို့ဒီလိုဟောလိုက်ဣမခမဘိကဝေဝဇယသမိဒါနအာတိတော်တေတောဧဝံဝဒာမိဒီလိုအသက်ရှင်နေတဲ့ပုဂ္ဂိုလ်တို့ရဲ့အမြုံတတ်တစ်မျိုးကိုငါဘုရားကသိနေတဲ့အတွက်အိပ်ပျော်တာကမြတ်သေးတယ်ဆိုပြီးဒီလိုဟောတာပါအကယ်၍အိပ်မပျော်ဘဲနဲ့တောင်ကြမ်းမြောက်ကြမ်းဟိုကြမ်းဒီကြမ်းကြမ်းစီစိတ်ကူးနေမယ်ဆိုရင်ထိုကြမ်းစီစိတ်ကူးမှုကလည်းအကုသလဝိတ္တတေတာဖြစ်နေခဲ့မယ်ဆိုရင်ထိုအချိန်ကမှအကုသိုလ်တရားတွေမိမိရဲ့တန်တမှာဇက်တဲ့ဖြစ်မနေဘူးလားဖြစ်နေပြီအကုသိုလ်တရားတွေဇက်တဲ့ဖြစ်နေတော့ပြုံးကနေဘဝတစ်ခုကိုအဆုံးသတ်ခဲ့ရရင်ဘယ်ရောက်မလဲငရဲနဲ့တိဋ္ဌာန်တစ်မျိုးတစ်မျိုးမျိုးသောဘုံဘဝတို့ရောက်မယ်ဆိုတဲ့ဒီအကြောင်းတရားတွေသင်္ချာဧကံရှိနေတယ်ဒါကြောင့်အိပ်ပျော်နေတာကမြတ်သေးတယ်လို့ငါဘုရားဟောခြင်းဖြစ်ပါတယ်နော်ဒီတော့ဒီနေရာမှာမြတ်စွာဘုရားဟောလိုက်တာအာယုံဘယ်နှပါးဖြစ်သွားလဲအာယုံ6ပါးနော်အစဉ်အတန်အနတ်အယတာအတွေ့အထိဓမ္မသဘောခေါ်တဲ့အာယုံ6မျိုးမြတ်စွာဘုရားဟောပြီးပြီတကယ်တော့လည်းဘုရားရှင်ကဒီလိုငါဘုရားဟောတဲ့အတိုင်းခန္ဓာကိုယ်ကြီးကိုလှမ်းနဲ့ထိုးရမယ်ဓာတ်နဲ့ခိုးရမယ်ရှားကိုဖြတ်ရမယ်ဒီလိုဆိုလို့သလားမဟုတ်ပါဘူးနော်တတ္တဘိခဝေသုဒ္ဓဝါရိယတာဝကောဣတိပတိသင်္စိတ်ခတိဘုရားရှင်ဖြစ်စေခြင်းနဲ့ဆန္ဒတတ်တော်လေးနော်ဘိခဝေရှင်သာယတို့တတ္တထိုအာယုံ6ပါးတို့အပေါ်၌သုဒ္ဓဝါအကြအမြင်ဘုဒ္ဓတာရှိသောအရိယတာဝကောအရိယဖြစ်တော်မူသောငါဘုရားရှင်တပိတာဝကသည်ဣတိဤသောပတိသင်္စိတ်ခတိညာဖြင့်စုစပ်ဆင်ញ၍နေလေ၏ဒီလိုအာယုန်လေးနဲ့တိုက်ဆိုင်လာတဲ့အချိန်ကမှဒီအာယုန်6ပါးတို့အပေါ်၌အရိယာဖြစ်တော်မူသောငါဘုရားရှင်တပိတာဝကတဥကတော့ဒီလိုဆင်ញင်နေဘယ်လိုလဲဒိဋ္ဌတုတဝတတ္တယအယောတလကာယအဋိဋ္ဌယတံပတိတယသာဇောတိဘုဒ္ဓယသကုံတရိယတံပရိမထံတတ္တယလောလောဘုသောအယောတလအာဋိဋ္ဌယရရကြီးသောတံပတိတယအလျံပြောင်ပြောင်တောက်ပါလျက်ရှိသောသာဇောတိဘုဒ္ဓယမိတော်မိလျာနှင့်အတူတကွဖြစ်သောအယောတလကာယတန်ကြောင့်ဖြင့်သက္ခုံတရိယသက္ခုံတရေကိုတံပရိမတ္တထိုးဖောက်လိုက်ခြင်းကိုတိဋ္ဌတုထားလိုက်စမ်းပါဦးမိတို့ဟုံတောက်လောင်နေတဲ့အလွန်လောလောပူနေတဲ့တန်ကြောင့်တစ်ခုဖြင့်ပဲ့လက်လှမ်းပြီးတော့မျက်လုံးနှလုံးကိုဟိုမြေကြီးတဲ့ကိုလှန်စိတ်သွားတဲ့အထိလှန်နဲ့ထိုးလိုက်တာကိုခဏထားလိုက်အောင်ထိုးဖောက်ခြင်းဆိုတဲ့လုံငယ်ရက်ကိုခဏထားလိုက်ပါဦးဘာလို့ရမလဲဟန္တဟံဣဒမေဝမနတိကရောမိဟန္တယခုခန္ဓာအဟံငါတိဣဒမေဝဤသဘောတရားကိုသာလျှင်မနတိကရောမိနှလုံးသွင်းရှုပွား၍နေပေအံယူပါယုံတစ်ခုကိုလာပြီးတိုက်ဆိုင်ပြီသက္ခုအကြည်တက်နဲ့ဘဝေမနောအကြည်တက်ကိုပူတွဲသိသိနေတဲ့ယောဂီများနာကမ္မထံပိုင်းယုတ်ကမ္မထံပိုင်းတွေကိုစနစ်တကျရှုတတ်တဲ့ယောဂီများအတွက်ဒီနေရာမှာတော့အခွင့်ကောင်းမှာနော်သက္ခုအကြည်တက်နဲ့ဘဝေမနောအကြည်တက်ကိုပူတွဲသိသိပြီးတော့ယူပါယုံအယောင်လေးကိုလှမ်းအာယုံယူလိုက်ပါတို့ယူပါယုံအယောင်ကဒီသက္ခုအကြည်တက်နဲ့ဘဝေမနောအကြည်တက်နှစ်ခုမှပြိုင်တူလာပြီးရိုက်ခတ်ပြီနော်ရိုက်ခတ်လိုက်တဲ့အချိန်ခါမှာဘာလို့ရမလဲဟန္တဟံဣဒမေဝမနတိကရောမိအဟံငါတိဟန္တယခုအခါ၌ဣဒမေဝဤသဘောတရားကိုသာလျှင်မနတိကရောမိနှလုံးသွင်းရှုပွား၍နေပေအံငါကတော့ဒီလိုပဲနှလုံးသွင်းရှုပွားနေမယ်ဒီသဘောတရားတွေကိုနှလုံးသွင်းရှုပွားနေမယ်ဘယ်လိုလဲ
Iti sakku anisa rupa anisa sakku vinyana anisa sakku tampado aniso Yambidan sakku tampata pisya obisati wirita dukhawa dukhawa adukha madukhawa tampi anisam Iti igedoto ajang-jang lebe sakku sakku di anisa anisa diyadadi Rupa asiyu bayodo di anisa anisa diyadodadi Sakku vinyana sakku vinyani anisa anisa diyadadi Sakku tampata diyadi anisa anisa diyadadi Yambidan sakku tampata pisya sakku tampata huto ajang-jang Yambidan wirita dukhawa dukha muli pito dukhawa dukha muli pito Adukha madukhawa adukha madukha muli pito Yambidan wirita ajin khansamu virinadi lebe obisati pipo yue lai Yambido khansamu virinadi lebe anisa anisa tapodaya dadi Iti ito hlayin idamewa idabodiya ko dhalya Hangadi manadi kraume nilong tuin shubha yue nibi Yubayon deku ko hlambi nyelai bi salushin Yogi buku beka belo nalong tuya male Number 1 Sakku ajita ko anisa lo nalong tuya ma Number 2 Yubayong ni ko le anisa lo nalong tuya ma Number 3 Sakku winyin ko le anisa lo nalong tuya ma Number 4 Sakku tampata ko le anisa lo nalong tuya ma Number 5 Sakku tampata ko ajang kami pipo la de dukha wirina ubaka wirina khore Di wirina ri ko le anisa lo nalong tuya ma Bane chit le 5 chit Ani ma sakku ko anisa lo nalong tuin pa so yin sakku ajita takku re phit nayin de swan a shi thla mashi bu sakku dhattaka kala lo khaw so at de yogala among ni ani ne phit do di sakku dhattaka kala sakku ajita pa ni de yogala among ko dhat khwet lai yin yog thaboတရားဘယ်နှမျိုးရှိသလဲ10မျိုးပထဝီအာဘောဒေဇောဝါယောအစဉ်အနတ်အယတာဩဇာဇီဝိတsakkuပတာဒဆိုပြီးယုတ်သဘောတရားဘယ်နှမျိုးရှိလဲ10မျိုးအဲ့ဒီ10မျိုးသောယုတ်တရားတွေကိုအလုံးသိမ့်ကြပြီးတော့အနိစ္စလို့ရှုရမှာဖြစ်တယ်။သို့တော့မျက်စိမှဒီဇက်ကုတ္တကကလခေါ်တဲ့ဇက်ကုအကြည်တပါနေတဲ့ယုတ်ကလတစ်မျိုးသာရှိသလားလို့ဆိုတော့မဟုတ်ပြန်ဘူး။ဘယ်နှမျိုးလောက်ရှိလဲ။ယုတ်ကလအမျိုးသားက6မျိုးယုတ်အမျိုးသားက54နော်။ဇက်ကုတ္တကကလကာယတ္တကကလဘာဝတ္တကကလစိတ္တအထကလဥဒ္ဒအထကလအာရဇအထကလဆိုပြီးယုတ်ကလအမျိုးသားဘယ်လောက်လဲ6မျိုးယုတ်အမျိုးသား54အဲ့ဒီ54မျိုးသောယုတ်တရားတွေကိုပရမတ်တို့ဉာဏ်မြင်စိတ်အောင်သိသိပြီးတော့ဖြစ်ပြီးပြည့်နေတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနိစ္စလို့ရှုပါဖြစ်ခြင်းပြည့်ခြင်းဖြင့်အနိစ္စခံရတဲ့သဘောတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ရှုပါမပြည့်စည်ပဲအကြေကဲအခိုင်အမာနှစ်သာရအဖြစ်ကြည့်တဲ့အတ္တမဟုတ်တဲ့သဘောတရားတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အနတ္တလို့ရှုပါဒါကတစ်ချက်နောက်တစ်ခုရူပအနိစ္စယူပါယုံသည်ယူပါယုံတစ်ခုတည်းဖြစ်နေတယ်ဆိုအားရှိသလားမရှိဘူးလူကလည်းကလခေါ်တဲ့အမှောင်လေးတွေအနေနဲ့ဖြစ်တော့ယူပါယုံမပါတဲ့ယုတ်ကလအမှောင်ဆိုတာကိုရှိကောင်းသလားမရှိကောင်းဘူးဒါကြောင့်ယူပါယုံနဲ့တကွမိမိရှုပ်ပတ်သုံးသပ်နေတဲ့ယုတ်ကလအများစုမှာကျင့်ရှိနေတဲ့ယုတ်တရားတွေကိုခြုံငုံပြီးတော့အနိစ္စလို့ရှုရမယ်ဒုက္ခလို့ရှုရမယ်အနတ္တလို့ရှုရမယ်နောက်တစ်ခုသက္ကဝိညာဉ်နာမည်ရောက်ပြီယုတ်ပိုင်းမှာဝဋ္ထုနဲ့အာယုံနှစ်ခုရှုွက်ဘုရားဟောလိုက်ပြီနာမည်ရောက်လာတော့သက္ကဝိညာဏအာနိစ္စံသက္ကုတံဖတ်သောအာနိသောယံမိတံသက္ကုတံပတ္တအပိစ္ဆယဥပိစ္ဆတိဝိရိတဒုက္ခဝဒုက္ခဝအဒုက္ခမဒုက္ခဝတံပိအာနိစ္စံသက္ကုဝိညာဉ်ကိုအနိစ္စလို့အရှုခိုင်းတယ်သက္ကုတံဖတ်တာကိုအနိစ္စလို့အရှုခိုင်းတယ်သက္ကုတံဖတ်တာကိုအကြောင်းခံပြီးဖြစ်ပေါ်လာတဲ့ဒုက္ခသို့မဟုတ်ဒုက္ခသို့မဟုတ်ဥပ္ပခဝေဒနာကိုလည်းအနိစ္စလို့အရှုခိုင်းတယ်ဒီလိုနမိတ်ကြတော့ရှုခဲ့ဘယ်နှမျိုးဖြစ်သွားလဲ၃မျိုးဝိညာဉ်ရဲ့ဖတ်တာရဲ့ဝေဒနာရဲ့ဆိုပြီးဘယ်နှမျိုးလဲ၃မျိုးဒီရှုွက်ကလေးတွေဟောကွက်ကလေးတွေကြည့်ပြီးတော့အထက်ကရာဆရာတော်များကနံကမထံသိသိနည်းနဲ့ပတ်သက်ပြီး၃နည်းရှိတယ်ဖတ်တာကစသိသိတဲ့နည်းတစ်နည်းအသိစိတ်ဝိညာဉ်ကစသိသိတဲ့နည်းတစ်နည်းဝေဒနာကစသိသိတဲ့နည်းတစ်နည်းဆိုပြီး၃နည်းရှိတယ်လို့ဒီလိုဖွင့်ထားတယ်ဘုရားဟောဒေသနာတွေကိုမွေနှောက်ပြီးမှဖွင့်ဆိုထားတဲ့အဖွင့်သာဝနာတွေဖြစ်ကြပါတယ်ဒီတော့ဝိညာဉ်ကနေစပြီးသိသိတဲ့နည်းကိုတော့စိတ်တ ानु ပဒနာလို့ခေါ်တယ်ဝေဒနာကနေစသိသိတဲ့နည်းကိုတော့ဝေဒနာ ानु ပဒနာလို့ခေါ်တယ်ဖတ်တာကစပြီးသိသိတဲ့နည်းကိုတော့ဓမ္မ ानु ပဒနာလို့ဒီလိုခေါ်ပါတယ်ခொနကမိယဝတ္ထုယုတ်နဲ့အာယုတ်တွေကိုသိသိတာကြတော့ကာယ ानु ပဒနာပေါင်းလိုက်တော့တတိပဌာန်ဘယ်နှပါးဖြစ်သွားလဲ၄ပါးဒီတော့ဇက္ကဝိညာဉ်ကိုရှုမယ်ဆိုရင်ဇက္ကဝိညာဉ်ဒီဇက္ကဝိညာဉ်တစ်လုံးနဲ့ဖြစ်သလားမဖြစ်ဘူးရှင်မဲ့စိတ်စိတ္တိတွေနဲ့ရှင်တွဲပြီးမှဖြစ်တယ်ရှင်မဲ့စိတ္တိတွေနဲ့ရှင်တွဲပြီးဖြစ်တော့ရှင်မဲ့စိတ္တိတွေကစေတသိက်နေတဲ့မှာဝေဒနာတင်ညာသင်္ခါရခေါ်တဲ့နာမ်ခန္ဓာ၃ပါးပါမနေဘူးလားပါနေတယ်အဲဒါကြောင့်သက္ကဝိညာဉ်ရှုလဲသက္ကဝိညာဉ်တစ်ခုတည်းမရှုနဲ့ရှင်မဲ့စေတသိက်တွေကိုရှု
ကုတံဖတ်တာကိုရှုရင်လည်းဇကုတံဖတ်တာတခုတည်းမရှုနဲ့ရှင်ဘက်စိတ်စိတ်တွေကိုရှုဇကုတံဖတ်တာကိုအကြောင်းခံပြီးဖြစ်ပေါ်လာတဲ့ဝေဒနာကိုရှုမယ်ဆိုရင်လည်းဒီဝေဒနာတခုတည်းကိုမရှုပါနဲ့ရှင်ဘက်စိတ်စိတ်တွေအလုံးကိုပဲရှုပါဆိုပြီးဒီလိုအထက်ကရာကြီးတွေကညွှန်ကြားထားတယ်အဲဒီညွှန်ကြားချက်ကိုကြည့်လိုက်တော့ဒီဇကုဝိညာဉ်ကဇကုဝိညာဉ်တခုပဲရှုတယ်ဇကုတံဖတ်တာကတော့ဇကုဝိညာဉ်နဲ့ရှင်တွဲပြီးဖြစ်ပေါ်တဲ့ဖတ်တာပဲဒီတော့ယံပိတံဇကုတံဖတ်တာပြည့်စရာဥပ္ပဇ္ဇတိဝေရိတံဒုက္ခဝါဒုက္ခဝါအတုက္ခမတုက္ခဝါစသဖြင့်ဒီလိုဖွင့်ထားတယ်အဲဒီဖွင့်လိုက်တဲ့အချိန်ခါကျတော့ဒီနေရာမှာဇကုတံဖတ်တာကိုအကြောင်းခံပြီးဖြစ်ပေါ်လာတဲ့ဝေဒနာအဲ့ဒီဝေဒနာဒီဒုက္ခလည်းဖြစ်ခြင်းဖြစ်မယ်ဒုက္ခလည်းဖြစ်ခြင်းဖြစ်မယ်ဥပ္ပခလည်းဖြစ်ခြင်းဖြစ်မယ်လို့ဒီလိုဟောထားတယ်ဟောကြားချက်ကိုပြန်ပြီးတော့နည်းနည်းအကဲခတ်ကြည့်လိုက်လို့ရှိရင်ဇကုဝိညာဉ်နဲ့ရှင်တွဲပြီးဖြစ်နေတဲ့ဝေဒနာဒီဘာဝေဒနာလဲဥပ္ပခဝေဒနာတပုံသေးပဲခုဘုရားရှင်အရှုခိုင်းနေတာကဒုက္ခသုံးဖို့ဒုက္ခသုံးဖို့ဥပ္ပခဆိုပြီးသုံးမျိုးလုံးကိုအရှုခိုင်းတယ်အရှုခိုင်းတဲ့ဒီဥဒိချက်ကိုလှမ်းကြည့်လိုက်ရင်ဒီဝေဒနာတွေဇကုဝိညာဉ်နဲ့တွဲနေတဲ့ဝေဒနာတွေနာမကဇကုဝိညာဉ်ကိုအကြောင်းခံပြီးသုံးဖို့ဇကုပတံဖတ်တာကိုအကြောင်းခံပြီးတော့ဖြစ်ပေါ်လာတဲ့ဇကုဝိညာဉ်ရဲ့နောက်ပိုင်းမှာဆက်လက်ပြီးဖြစ်ပေါ်နေတဲ့ဝေဒနာတွေလို့ခံမှန်းလို့မရဘူးလားရပါတယ်နော်အဲ့ဒါကြောင့်ဇကုတံဖတ်တာဇာဝေဒနာလို့ခေါ်ရင်ဇကုဝိညာဉ်နဲ့ရှင်တွဲနေတဲ့ဝေဒနာကိုဆိုလိုတယ်ဇကုတံဖတ်တာပြည့်စရာဝေဒနာလို့ပြောရင်ဇကုဝိညာဉ်နဲ့ရှင်တွဲနေတဲ့ဝေဒနာတာမကသံပရိဆိုင်တဏိရဏဥဒ္ဒောဇောဒရာယုံမနောရဏဝဇ္ဇဇောဒရာယုံစသည်ဖြင့်ယူပါယုံကိုဆက်လက်အာယုံယူနေတဲ့ဝိသိစိတ်ကြီးနဲ့ရှင်တွဲနေတဲ့ဝေဒနာအလုံးကိုဆိုလိုတယ်ဆိုပြီးဒီလိုရှင်းတဲ့ရှင်းတဲ့တစ်ခုလည်းရှိတယ်နောက်ရှင်းတဲ့တစ်ခုကတော့ဇကုတံဖတ်တာဇာဝေဒနာဇကုတံဖတ်တာပြည့်စရာဝေဒနာဆိုတာကဇကုဝိညာဉ်နဲ့ရှင်တွဲနေတဲ့ဝေဒနာတာမကဇကုဝိညာဉ်ရဲ့နောက်ဆွဲမှာဆက်လက်ပြီးယူပါယုံကိုအာယုံယူပြီးဖြစ်ပေါ်နေတဲ့ဝေဒနာနဲ့ရှင်တွဲနေတဲ့နန္တရားအလုံးကိုဆိုလိုတယ်ဆိုပြီးဒီလိုဖွင့်ထားတာလည်းရှိတယ်အတူတူပါပဲနောက်တစ်ခုဒီလိုဆိုရင်ဇကုဝိညာဉ်ရဲ့ရှေ့မှာဖြစ်လေရှိနေတဲ့ပိဿဒရဝဇ္ဇခေါ်တဲ့ယူပါယုံကိုဆင်ញင်နေတဲ့စိတ်ကြတော့မပြုကောင်းတော့ဘူးလားဆိုတော့အဲ့ဒီယူပါယုံကိုဆင်ញင်နေတဲ့ဒီပိဿဒရဝဇ္ဇဟာလည်းအကြောင်းပရိယေတစ်မျိုးအဖြစ်သူ့ကိုလည်းဇကုတံဖတ်တာလို့ခေါ်နိုင်တယ်။သို့မဟုတ်ဇကုတံဖတ်တာကြောင့်ဖြစ်တဲ့ဝေဒနာလို့ပဲခေါ်နိုင်တယ်။ဘယ်လိုကြောင့်လဲ။မျက်စိကန်းနေတဲ့ပုဂ္ဂိုလ်တယောက်ရဲ့တဏ္ဍာမှာဇကုဝိညာဉ်ဖြစ်မလား။မဖြစ်ဘူး။ဇကုဝိညာဉ်မဖြစ်ရင်ဇကုတံဖတ်တာကိုဖြစ်အောင်မလား။မဖြစ်ဘူး။ဇကုတံဖတ်တာမဖြစ်ရင်ယူပါယုံကိုဆင်ញင်နေတဲ့ဒီပိဿဒရဝဇ္ဇစိတ်ကိုဖြစ်အောင်မလား။မဖြစ်တော့ဘူးဟော။ဒီအကြောင်းပရိယေအဖြစ်ဇကုဝိညာဉ်ရဲ့ရှေ့မှာရှိနေတဲ့ပိဿဒရဝဇ္ဇပိဿဒရဝဇ္ဇနဲ့ရှင်တွဲနေတဲ့ဝေဒနာဟာလည်းဇကုတံဖတ်တာပြည့်စရာဝေဒနာသုံးဖို့ဇကုတံဖတ်တာကဝေဒနာလို့ပဲခေါ်နိုင်တယ်ဒီတော့ပြောလို့ရင်းကတော့ဇကုဒ္ဒရဝိထိမှာရှိတဲ့စိတ်စိတ်ဒီကိုအသိစိတ်ဝိညာဉ်ကိုဥတ္တရွေ့ဖြစ်စေဝေဒနာကိုဥတ္တရွေ့ဖြစ်စေဖတ်တာကိုဥတ္တရွေ့ဖြစ်စေသိသိပြီးတော့အဲ့ဒီနန္တရားတွေကိုယူပါယုံကိုဆက်လက်ပြီးအာယုံယူနေတဲ့ဒီနန္တရားတွေကိုလည်းအိဋ္ဌဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့ဝိပဿနာရှုပါလို့ဒီလိုဆိုလိုပါတယ်အလားတူပဲအစဉ်အတ္တအနတ်အယတအတွေ့အထိဓမ္မသဘောခေါ်တဲ့အာယုံ၆ပါးနဲ့တိုက်ဆိုင်လာတဲ့အချိန်ခါမှာတို့တိုက်ဆိုင်နေဖြစ်ပေါ်နေတဲ့နော်မိယာဝတ္ထုရုပ်တယ်အာယုံရုပ်တယ်သကုဒ္ဒရဝိထိနန္တရားစုသောယူပါယုံကိုဆက်လက်အာယုံယူနေတဲ့မနောဒရဝိထိနန္တရားစုသောတဒရဝိထိနန္တရားစုတန်တယုံကိုဆက်လက်အာယုံယူနေတဲ့မနောဒရဝိထိနန္တရားစုစတဲ့နော်ထို့ထို့ယုတ်တရားနန္တရားတွေကိုသိသိပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့တွင်ကြီးဝိပဿနာရှုပါအဲ့တော့အခုဒီနေရာမှာပြောနေတာကတော့အတုတ္တဖြစ်ရတ္တယုံနဲ့ပတ်သက်ပြီးတော့ပြောနေတဲ့အပိုင်းပဲနော်ရတ္တယုံတစ်ခုကမိမိတို့ရဲ့ရှားဇေဝဒွါရမှာလာပြီးတော့ထိခိုက်ပြီဆိုကြစို့ဇေဝဒွါရနဲ့ဘဝင်မနောအကြည့်တမှာလာပြီးထိခိုက်လိုက်ပြီထိခိုက်လိုက်တဲ့အချိန်ခါမှာထိုယောဂီသူတော်ကောင်းဘက်ကဘာလုပ်ရမလဲဣတိဇေဝအနိစ္စရတ္တအနိစ္စဇေဝဝိညာဏအနိစ္စဇေဝတံဖတ်သောအနိစ္စယံမိတံဇေဝတံဖတ်တပစ္စယဥပ္ပစ္စတိဝိရိဒံဒုက္ခဝါဒုက္ခဝါအဒုက္ခမဒုက္ခဝါတံပိအနိစ္စံဇေဝအကြည်တဥဆောင်နေတဲ့54မျိုးသောယုတ်တရားတွေလည်းအနိစ္စပဲယူပါယဥဆောင်နေတဲ့ယူပါယနဲ့ရှင်တွဲနေတဲ့နော်အတူဖြစ်နေတဲ့ယုတ်တရားတွေလည်းအနိစ္စပဲဇေဝဝိညာဉ်ဇေဝဒရဝိထိဇေဝဒရဝိထိနန္တရားစုဇေဝရတ္တယုံကိုဆက်လက်အာယုံယူနေတဲ့မနောဒရဝိထိနန္တရားစုအဲ့ဒီနန္တရားစုတွေလည်းအနိစ္စပဲလို့ဒုက္ခပဲလို့အနတ္တပဲလို့ဒီလိုလက္ခဏာရေးသုံးတန်တင်ပြီးတော့ဝိပဿနာရှုနေပါအဲ့ဒီလိုဝိပဿနာရှုနေခဲ့ရင်တော့ဝိပဿနာရှုပြီးတော့အစာရတစ်ခုကိုစားခဲ့မယ်ဆိုရင်ဘာဖြစ်တယ်လဲနိဒရဏပညာသန္တရာဝဆင်းဒုက္ခမှထွတ်မြောက်ကြောင်းဖြစ်တဲ့အသိလိမ္မာဉာဏ်ပညာတွေကိုမိမိတို့ရရှိပြီးဖြစ်ပါတယ်အဲ့ဒီနိဒရဏပညာမရှိဘဲနဲ့သရဝရီအပေါ်နဲ့တွေ့တံမေမောနေတဲ့စိတ်ဓာတ်တွေတပုံကြီးဖြစ်ဒီအာယုံ6ပါးတွေနဲ့ဆက်ဆံနေခဲ့ရင်ဘာဖြစ်မလဲဒီဘက်ကအမခန္ဓသုတ်တံမှာမြတ်စွာဘုရားဟောနေတယ်နော်
ete tu gita virodhati patino nisu yodda pissa dhamma vasati ye patanti tata niriya avansira idamaganto nahi manta bhosanam yesana ajilu tadotika ete tu tho tatawa amyomyodo aponai gita tweta memode seitha shive neja lego i gita tweta memode seitha thinsha shive neja lego i virodha majina chepin sanjin be pyulo yue neja lego i adipati no pima luju jen so lin swa jaw yaw yue neja lego i Nisa amye oyoda agudo amuko bilo ya atwa josa atho yue neja lego i ti tho tatawa do ti pissa dhamano loka nai dhamma amai tathe do vasati twa yaw jaya go i di tata tho tatawa do ti avantira ukong sautho niriya ngaye do patanti jayaw jaya lego i ida ini do tatawa do apo nai dweta memoje asachi do agudo tya dika amaganto anyi ahau mi ba be i Manda bhosana atati huto bhosin ka nahi amaganto anyi hao mahok ba be Darawari apoma no Loba phit dweta memoje nide sitte de shi ne bi Adi lo loba phit dweta memoje nide sitte shi nide puggoli ye tandam ma tho chin kha ma agudo tya di tinwa la bi Tinwa la lo shin di agudo tya di thinsha phit ni do di darawa pyong ngane thi khin yin ba yaw ma le Ape le pong yaw ma ngaye ko Ukong zautu jatwa li me Nadaku Dwada phit thaitai sanjin be pilo ni bi Ticho tatwari Darawa chinyin ku lopo tya atho nide pukko chinyin tu ne atu majina jatje Dabong ji tham pi do dwada ne thaitai sanjin be pilo de Adi lo dwada phit thaitai sanjin be pilo ni do Di agudo tya di thinsha phit ni do pyong ngane thi khin yin le ba yaw ma le Ngaye ko zautu jatwa li me Mohina adino apatanda Dajo tattvaတွေကမောဟတွေးဝေမိန်မောမှုတွေကအမှန်တရားကိုမသိမှုတွေကသိအကောင်းနေတယ်အပြစ်ကိုမြင်နိုင်တဲ့စွမ်းအားဒီမောဟတရားကြောင့်ဖြစ်ပေါ်လာမဲ့အပြစ်ကိုမြင်နိုင်တဲ့စွမ်းအားသို့မဟုတ်ဒီရာဂဒေါသမောဟမာမနာအိတ်သမစ္စရိယအစရှိတဲ့အကုသိုလ်တရားဆိုးတွေကြောင့်ဖြစ်ပေါ်လာမဲ့အပြစ်တွေကိုမြင်နိုင်တဲ့စွမ်းအားမရှိကြဘူးမရှိတဲ့အတွက်ဘာဖြစ်လဲမလွန်ကျူးတဲ့မလွန်ကျူးတိုက်တဲ့အကုသိုလ်လုပ်ငန်းရက်တွေကိုကျင့်ဖန်မြတ်စွာတက္ကလွန်ကျူးပြီးတော့နေကြအဲဒီလိုကျင့်ဖန်မြတ်စွာတက္ကလွန်ကျူးပြီးတော့ဘာဖြစ်လဲအကုသိုလ်အမှုတွေကိုပြုလုပ်ဖို့ရန်အတွက်အမြဲမပြတ်ကြောင်းကြစိုက်ပြီးတော့အထုတ်နေကြတယ်နော်နေသောယတိအကုသလကရဏေနေသဩယုဒကရာတိပฏิသင်္ခာယအပတိဝိရတာအကုသိုလ်လုပ်ငန်းရက်တွေကိုပြုလုပ်ခြင်းမှာနေသံဩယုဒအမြဲတမ်းကြိုးစားအထုတ်နေတယ်ကဒါစိပฏิသင်္ခာယအပတိဝိရတာတခတ်တရံတို့ရှောင်ကျင်တဲ့နဲ့ဆိုပြီးဉာဏ်လေးနဲ့ဆင်ញင်မှုတော့မရှိကြတော့ဘူးဒီနောင်ကြီးလောကမှာနေတဲ့ပုဂ္ဂိုလ်တွေသတိမထားနိုင်ဘူးလားထားနိုင်တယ်နော်အဲဒီလိုပုဂ္ဂိုလ်တွေကဘာလုပ်မလဲတမန်တော်လောကရောက်နေတဲ့တပြိုင်တည်းထိုပုဂ္ဂိုလ်တွေဘယ်သွားမလဲအမှောင်နဲ့သွားပြီငရဲကိုဥကောင်းဇောက်ထိုးကြပြီးတော့သွားလိမ့်မယ်လို့ဒီလိုဘုရားဟောတယ်နော်အဲဒီလိုငရဲကိုကြသွားပြီဆိုလို့ရှိရင်တော့ဘာဖြစ်လဲအညီဟောက်တွေကိုဖုံးပေးသုံးဆောင်နေတာပဲအဲ့ဒီအညီဟောက်တွေကဘာလဲသရဝါရီအပေါ်နဲ့မမောနေတဲ့စိတ်ထားသရဝါရီအပေါ်နဲ့မကျင်နဲ့ချက်တဲ့တပုံကြီးထမ်းပြီးတော့ဆန့်ကျင်ဘက်ပြုလုပ်နေတဲ့စိတ်ထားသရဝါရီကိုညှင်းပန်းနှိပ်စက်နေတဲ့အမျက်မပြတ်မကောင်းမှုအကုသိုလ်တွေကိုလွန်ကျူးဖို့ရအတွက်ပြုလုပ်နေတဲ့စိတ်ထားအဲ့ဒီစိတ်နေစိတ်ထားရာဂဒေါသမောဟမာမာနအိတ်တမစ္စရိယအစရှိတဲ့အကုသိုလ်တရားတွေကိုတိုးပေါအောင်အမြဲတမ်းကြိုးစားအထုတ်နေခြင်းဒီဘာလို့နေတာလဲအညီအဟုတ်တွေကိုဖုံးပြီးသုံးဆောင်နေတာပဲဒီလိုအညီအဟုတ်တွေကိုဖုံးပြီးသုံးဆောင်နေတဲ့ပုဂ္ဂိုလ်တွေဟာသေခဲ့ရင်ငရဲကိုဥကောင်းဆောင်ထိုးကြသွားလိမ့်မယ်ဒါကြောင့်ဒီအကုသိုလ်တရားဇိုးတွေကိုငါဘုရားရှင်ကအညီဟောက်လို့ခေါ်ပါတယ်အတ္တတိဟုသောဘောဇင်ကိုတော့ငါဘုရားအညီဟောက်လို့မခေါ်ဘူးဆိုပြီးတော့ဟောထားတယ်နော်နောက်ထပ်ဂါထာလေးတစ်ခုမြတ်စွာဘုရားဆက်ဟောပြန်တယ်နမစ္ဆမန္တာနမနာတကဒါနနဂိယနမုန်တိယံသတ္တဇလံခရာဇိနာနိနဂိဟောတသုပဒေဝနာယေဝပိလောကေအမရဘုဒ္ဓဘာမန္တာဟုတိယညာမုဒ္ဓဘဒေဝနာသောတင်တိမစ္ဆအဝိဒိဏကင်ခံမစ္ဆမန္တနာအတ္တငါတို့ကို
နာတကဓမ္မသတိအဖြစ်သည်အဝိဒိဏကင်ခံယုံမှခြင်းဝိသေကိစ္စတရားကိုကြော်လာလွန်မြောက်ခြင်းကမစွမ်းနိုင်သောမေဇံတတ္တဝါကိုနာတော်တေတိစင်ကြယ်အောင်ပြုလို့၍မပေးနိုင်ပေတရားရှင်ဟောပြီမေဇမန္တအတငါကိုမစားခြင်းဆိုတဲ့ဒီကျင့်ဝပฏิပတ်တစ်ခုသည်ယုံမှခြင်းဝိသေကိစ္စတရားကိုကြော်လာလွန်မြောက်ဖို့ရန်အတွက်စွမ်းဆောင်ခြင်းကမစွမ်းနိုင်တဲ့သရဝတ္တဥကိုစင်ကြယ်အောင်ဘယ်လိုမှလုပ်မပေးနိုင်ဘူးစဉ်းစားကြည့်ပါနော်ခုဒီသုတ်တမလာနေတဲ့တိဋ္ဌပုံနာကြီးကတ္တဗဘုရားရှင်လက်ထက်ကတိဋ္ဌယတိကြီးဆိုကြတော့ခုဥစ္စနဂေါရမမြတ်စွာဘုရားလက်ထက်ကြတော့အာမဂန္ဓယတိ900ယတိကြီးဥဆောင်နေတဲ့ယတိ900တို့ဆိုကြတော့သူတို့ကအတန်းငါစားကြလားမစားကြဘူးအတန်းငါမစားခြင်းဒီဟုသောဒီလုပ်ငန်းရက်ကသူတို့ကိုစင်ကြယ်အောင်ပြုလုပ်ပေးနိုင်တဲ့စွမ်းအားရှိသလားမရှိဘူးဒါကြောင့်နမိစ္ဆမန္တနာမနာတကထာနနဂိယနမုန်တိယံသတ္တသလံကရာဇိနာနိနဂိဟောတတုဘဒေဝနာယေဝပိလောကေအမရဘုဒ္ဓဘာမန္တဟုတိယဉ္ဇမုတ္တဘဒေဝနာတောတိတိမိစ္ဆအဝိဒိဏကင်ခံမိစ္ဆမန္တနာငါအတ္တတို့ကိုအနာတကဓမ္မသတိအဖြစ်သည်အဝိဒိဏကင်ခံယုံမှခြင်းဝိသိကိစ္စတရားကိုကြော်လာလွန်မြောက်ခြင်းကမစွမ်းနိုင်သောမေဇံတတ္တဝတ္တုကိုအနာတောတိတိစင်ကြယ်အောင်ပြုလုပ်၍မပေးနိုင်ပေအတန်ကမစားခြင်းဆိုတဲ့ဒီကျင့်ဝတ်ပฏิပတ်တစ်ခုကယုံမှခြင်းဝိသိကိစ္စတရားကိုကြော်လာလွန်မြောက်ခြင်းမရှိနိုင်သေးတဲ့သရဝတ္တဥကိုစင်ကြယ်အောင်ဘယ်လိုမှပြုလုပ်မပေးနိုင်ဘူး။ဘာတွေကိုယုံမှတယ်ဘုရားရှင်ဘုရားမှန်ဧကံဟုတ်ပါ၏ဘုရားရှင်တရားမှန်ဧကံဟုတ်ပါ၏သံဃာစစ်သံဃာမှန်ဧကံဟုတ်ပါ၏ဆိုပြီးတော့ဒီယရဏသုံးပါးအပေါ်၌ယုံမှခြင်းလုံးလုံးကင်းကင်းရှင်းရှင်းဖြင့်ဒီရှိနေခဲ့မယ်ဆိုရင်တော့ဒါကဝိသိကိစ္စကိုကြော်လာလွန်မြောက်သွားပြီလို့ပြောရတယ်။အဲဒီလိုယုံမှခြင်းလုံးလုံးကင်းရှင်းတာကဘယ်ခါကျမှကင်းရှင်းလဲ။သောတာပတ္တိမဉ္ဇဉ်ဘုံညာစိုက်တဲ့အချိန်ခါကျမှဝိသိကိစ္စကလုံးလုံးကင်းတယ်။သောတာပတ္တိမဉ္ဇဉ်ဘုံညာကိုမစိုက်သေးဘူးဆိုလို့ရှိရင်တော့ထိုပုဂ္ဂိုလ်ရဲ့တဏ္ဍာမှဝိသိကိစ္စသည်ဥပတိပင်အနေအဖြစ်တခါတည်းထင်ရှားဖြစ်ခြင်းဖြစ်မယ်မဖြစ်ခြင်းတော့လည်းရှိခြင်းရှိမယ်။ဒါပေမဲ့အနုတ္တိယဓာတ်အနေအဖြစ်တော့ကိဝတည်နေမှုဆိုတာကတော့ရှိနေအောင်မယ်။သောတာပတ္တိမဉ္ဇဉ်ဘုံညာစိုက်သွားရင်ထိုအနုတ္တိယဓာတ်ဝိသိကိစ္စကိလေသာပါအလုံးရှင်းသွားမယ်။ပြီးတော့အနုတ္တိယဓာတ်အနေနဲ့ငုတ်နေတဲ့ဒီဝိသိကိစ္စတရားကိုမပယ်ရှားနိုင်သေးတဲ့သရဝတ္တဥဖြစ်ခဲ့မယ်ဆိုရင်ထိုတတ္တဝါသည်အတ္တငါကိုမစားခြင်းကြည့်ဟူသောအကြောင်းတရားကဒီတတ္တဝါတို့ကိုစင်ကြယ်သောအောင်ပြုလုပ်ပေးနိုင်တဲ့စွမ်းအားမရှိဘူးနော်။အာမဂန္ဓယတိကြီးတို့တရားရကြပါလားမရသေးဘူးနော်။ဒိဋ္ဌယတိကြီးကတရားတို့တရားမြတ်ရပါလားမရသေးဘူးနောက်ပိုင်းတော့ရကြလိမ့်မယ်နော်။နောက်တစ်ခုမေဇမန္တနာအတ္တငါတို့ကိုအနန္တကဓမ္မသတိအဖြစ်သည်အဝိဒိဏကင်ခံယုံမှခြင်းဝိသိကိစ္စတရားကိုကြော်လွန်လွန်မြောက်ခြင်းကမစွမ်းနိုင်သောမေဇံတတ္တဝါတို့ကိုနတ်တော်တေတိစင်ကြယ်အောင်ပြုလုပ်၍မပေးနိုင်ပေနဂိယဩမစိအချင်းဤနေထိုင်ခြင်းဆိုတဲ့ကျင့်ဝတ်ပฏิပတ်သည်လည်းပဲအဝိဒိဏကင်ခံယုံမှခြင်းဝိသိကိစ္စတရားကိုကြော်လွန်လွန်မြောက်ခြင်းကမစွမ်းနိုင်သောမေဇံတတ္တဝါတို့ကိုနတ်တော်တေတိစင်ကြယ်အောင်ပြုလုပ်၍မပေးနိုင်ပေတချို့တွေကဝတ်မို့တဲ့အကျင့်ကျင့်ကြတယ်ဝတ်မို့ခြင်းဆိုတဲ့ဒီအကျင့်ကိုကျင့်ခြင်းဆိုတဲ့ဒီကျင့်ဝတ်ပฏิပတ်ကလည်းယုံမှခြင်းဝိသိကိစ္စတရားကိုကြော်လွန်လွန်မြောက်ခြင်းကမစွမ်းနိုင်တဲ့တတ္တဝါတို့ကိုစင်ကြယ်အောင်ပြုလုပ်ပေးနိုင်တဲ့စွမ်းအားရှိသလားမရှိဘူးနောက်မွန်ဒီယဥပိကရုံတုံးခြင်းဆိုတဲ့လုပ်ငန်းရသည်လည်းပဲအဝိဒိဏကင်ခံယုံမှခြင်းဝိသိကိစ္စတရားကိုကြော်လာလွန်မြောက်ခြင်းကမစွမ်းနိုင်သောမေဇံတတ္တဝါတို့ကိုနာတော်တေတိစင်ကြယ်အောင်ပြုလုပ်ရမပေးနိုင်ပေကရုံတုံးခြင်းဆိုတဲ့လုပ်ငန်းဒီထဲမှာအများကြီးပါနေပါတယ်ကရုံတုံးယုံတတ်တဲ့ဖြင့်ထိုတတ္တဝါတို့စင်ကြယ်သွားသလားမစင်ကြယ်ပါဘူးသူဟာယုံမှခြင်းဝိသိကိစ္စတရားကိုကြော်လာလွန်မြောက်အောင်မကျင့်နိုင်သေးလို့ရှိရင်ကရုံတုံးခြင်းဆိုတဲ့ဒီကျင့်ဝတ်ပฏิပတ်တစ်ခုဒီကြောင့်ဒီသရဝါဟာစင်ကြယ်သွားနိုင်တဲ့သရဝါစင်ကြယ်တဲ့တတ္တဝါဘယ်လိုမှမဖြစ်နိုင်ဘူးနောက်တစ်ခုသဒ္ဒါဇလံမြို့မုံအလိမ့်လိမ့်ကလျက်ရှိသောစံจิตကိုထုံခြင်းဆိုတဲ့ကျင့်ဝတ်ပฏิပတ်သည်အဝိဒိဏကင်ခံယုံမှခြင်းဝိသိကိစ္စတရားကိုကြော်လာလွန်မြောက်ခြင်းကမစွမ်းနိုင်သောမေဇံတတ္တဝါတို့ကိုနာတော်တေတိစင်ကြယ်အောင်ပြုလုပ်၍မပေးနိုင်ပေရှင်းခင်ကပေါ့လေစံจิตထုံကြတယ်ဘုန်းကြီးတို့ငယ်စဉ်ကလည်းဒီလိုကလားကြီးတွေမြင်လိုက်ဖူးပါတယ်နော်ကောင်းပါသပင်းတွေပြစ်ခဲနေတဲ့ဖုံတွေအလေးလေးနဲ့တခါမှဖီးကြီးလိမ့်ကြီးဆေးကြီးကြောခြင်းဘာမှမရှိဘူးအဲဒီလိုစံจิตတွေကိုထုံထားခြင်းဒီဟုသောဒီကျင့်ဝတ်ပฏิပတ်တစ်ခုကလည်း
ဝိသိကိစ္စတရားကိုကြော်လွှတ်လွန်မြောက်ခြင်းကမစွန့်နိုင်တဲ့တရားတဥကိုစင်ကြယ်တန်ရှင်းသောအောင်ပြုလုပ်ပေးနိုင်တဲ့စွမ်းအားရှိသလားမရှိဘူးနောက်တစ်ခုခရာစီနာနိယသိတို့ဆောင်ယူအပ်တဲ့ယသိပရိခရာသိနေရင်တို့သည်လည်းပဲအဝိဒိဏဂင်ခံယုံမှခြင်းဝိသိကိစ္စတရားကိုကြော်လွှတ်လွန်မြောက်ခြင်းကမစွန့်နိုင်သောမစ္ဆန္တတဝါတဥကိုနတ်တော်တင်တိစင်ကြယ်အောင်ပြုလုပ်၍မပေးနိုင်ကြလေကုန်ယသိပရိခရာတွေရှိတယ်အဲ့ဒီယသိပရိခရာတွေထဲမှာရှိရခင်ကတော့အထွတ်အမြတ်ထားတဲ့ပရိခရာတစ်ခုကတော့သိနေရင်ဖြစ်ပါတယ်အဲ့ဒီယသိပရိခရာတွေနဲ့တကွဒီသိနေရင်တွေကိုဆောင်းမယ်ဆိုလို့ရှိရင်ဒီယသိပရိခရာတွေကိုဆောင်းနေခြင်းဆိုတဲ့ကျင့်ဝတ်ပฏิပတ်သိနေရင်ကိုဆောင်းခြင်းဆိုတဲ့ဒီကျင့်ဝတ်ပฏิပတ်တွေကယုံမှခြင်းတန်မြတ်ဝိသိကိစ္စတရားကိုကြော်လွှတ်လွန်မြောက်ခြင်းကမစွမ်းနိုင်တဲ့တတ္တဝါတို့ကိုစင်ကြယ်အောင်ပြုလုပ်ပေးနိုင်တဲ့စွမ်းအားရှိကြသလားမရှိဘူးနောက်တစ်ခုနေဂီဟောတုပဒေဝနာအဂီဟောတုပဒေဝနာမိကိုပြုစုလုပ်ကြွေးခြင်းဆိုတဲ့ကျေဝပရိပါတိလည်းပဲအဝိဒိဏကင်ခံယုံမှခြင်းဝိသကိစ္စတရားကိုကြော်လွှတ်လွန်မြောက်ခြင်းကမစွမ်းနိုင်သောမိစ္ဆန္တတဝါတို့ကိုနတ်တော်တိတိစင်ကြယ်အောင်ပြုလုပ်၍မပေးနိုင်ပေအဂိဟုတ်တင်စမိကိုပြုစုလုပ်ကြွခြင်းဆိုတဲ့ကျေဝပရိပါတိလည်းပဲအဝိဒိဏကင်ခံယုံမှခြင်းဝိသကိစ္စတရားကိုကြော်လွှတ်လွန်မြောက်ခြင်းကမစွမ်းနိုင်သောတတ္တဝါတို့ကိုနတ်တော်တိတိစင်ကြယ်အောင်ပြုလုပ်၍မပေးနိုင်ပေအဂိဟောတုပဒေဝနာမိကိုပြုစုလုပ်ကြွခြင်းဟုခေါ်ဆိုသောကျင့်ဝတ်ပฏิပတ်တိလည်းပဲအဝိဒိဏကင်ခံယုံမှခြင်းဝိသိကိစ္စတရားကိုကြော်လွှတ်လွန်မြောက်ခြင်းကမစွမ်းနိုင်သောမစ္ဆန္တတဝါတို့ကိုနတ်တော်တိတိစင်ကြယ်အောင်မပြုလုပ်နိုင်ပေရှေ့ခင်ရည်ကျက်မှုတစ်ခုပေါ့ဘာတို့မွေးလာပြီဆိုလို့ရှိရင်မိဘတွေအထွတ်သဖြင့်ဗြဟ္မဏဝါဒပေါ့မိဘတွေကဒီသားမွေးစဉ်အချိန်ခါမှာမိခင်လုပ်တဲ့ပုဂ္ဂိုလ်